တရားချစ်ခင်သူတော်စင်ပေါင်းတို့ယခုကြည်ညိုပူဇော်ကြရမယ်အစီအစဉ်ကတော့မြတ်ဖျားရွှေတကုံရဲ့စီဒီယပူဇာအစီအစဉ်ပဲဖြစ်ပါတယ်မြတ်ဖျားရွှေတကုံကိုလုံလေပြီးသောအတိတ်သာသနာနှစ်ပေါင်း2588ခုနှစ်တုန်းကမြတ်စွာဘုရားကိုရောမြတ်ဖျားဖြစ်တော်မူပြီးသည်မှနောက်10 လပြည့်မြောက်သည့်တပေါင်းလာပြီနေ့ကစတင်၍မြန်မာနိုင်ငံဥက္ကလာပတိုင်းမြို့တော်ရန်ကုန်မှာတည်ဆောက်ခဲ့တာဖြစ်ပါတယ်ထိုးစီရီတော်ကြီးကိုယခုအခါပြည်တော်စုမြန်မာနိုင်ငံတော်အစိုးရနဲ့တကွတိုင်းသူပြည်သားရှင်လူအများတို့ကရွှေထီးတော်အသစ်တင်ပြီးတော့ပူဇော်ကြတဲ့မင်္ဂလာအခါကောင်းဖြစ်ပါတယ်ဒီအခါမှာမြတ်ဖျားရွှေတကုံရဲ့စေတီယပူဇာအစီအစဉ်ကိုသာသနာကြည်ညိုမိခိုနေကြတဲ့တိုင်းသူပြည်သားလူအများတို့ကြည်ညိုနိုင်ဖို့ရန်စီစဉ်တင်ဆက်ပါတယ်ဤအစီအစဉ်ကိုစီစဉ်တင်ဆက်ရမှာအမရပူရမြို့တီနန်းတီဘိုးတော်မင်းတရားလက်ထက်1155ခုနှစ်တွင်မောင်းထောင်သာသနာပိုင်ဆရာတော်ဘုရားကြီးသည်နောက်ပါယဟန်ရှင်လူ1000ကျော်ဖြင့်ရွှေတကုံဇေဒီတော်ကိုကြည်ညိုပူဇော်ခြင်းစဉ်ကရွှေတကုံထောမနာဝန္ဒနာဂါထာ12ပုဒ်တို့ဖြင့်ဖွဲ့ဆို၍ရွှေတကုံဇေဒီတော်ကြီးကိုကြည်ညိုပူဇော်ခဲ့ပူပါတယ်အဲ့ဒီစေတီယပူဇာတိကုံပစေတီယပူဇာထောမနာဂါထာ12ပုဒ်ထဲကတပုဒ်ဖြင့်ရွတ်ဆိုပူဇော်၍ဤအစီအစဉ်ကိုဖွင့်လှစ်ပါတယ်ယောဒီပင်ကရမူလံမိဗဒံဟထကတံသစီပါမသံဘောတိမာကင်ခံဝန္ဒီတတ္တတိရောရုဟံယောကျင်ခောဓမ္မမြတ်စွာဘုရားရှင်ကိုရောမြတ်သည်ဒီပင်ကရမူလံမိဒီပင်ကရဘုရားရှင်ဤခြေတော်ရင်း၌သမ္မာသမ္ဗောဓိသမ္မာသမ္ဗောဓိစုသဗ္ဗညုဘုရားအဖြစ်ကိုအာကင်ခံလိုလားတောင်းတတော်မူသည်ဖြစ်၍ဟာထကတံလက်တော်သို့ရောက်လူစေဖြစ်သောဗဒံနိဗ္ဗာန်ချမ်းသာကိုစသည်ဆွလွတ်တော်မူခဲ့လေပြီတသတုကောဓမ္မဘုရားရှင်ကိုရောမြတ်ဤသီတော်ရူဟံဥက္ခုံတော်မြတ်တွင်ကိန်းဝတ်တော်မူခဲ့ပြီးယခုအခါမြတ်ဘုရားရွှေကုံမှာကိန်းဝတ်တော်မူနေသည့်စံတော်မြတ်ရှိဆုံးကိုအဟံဘုရားတပည့်တော်သည်ဝန္ဒေဝန္ဒာမိယုတ်တိမြတ်နိုးလက်ဆုံးမိုးကရှိခိုးပါဤမြတ်စွာဘုရားဂေါရမဗုဒ္ဓဝိန်ကိုစလျင်ဒီပင်ကရာမြတ်စွာဘုရားခြေတော်ရင်းကစရပါတယ်ဂေါရမဗုဒ္ဓ၏အလောင်းလျာသူ့မိသားသည်မိမိ၏လက်တကမ်းမှာရောက်ရှိနေသည့်နိဗ္ဗာန်ကိုလက်တွင်းရောက်မယူဘဲဖယ်ထားဆိုင်ငံ့၍သမ္မာသမ္ဗောဓိစုကိုရယူခဲ့ပါတယ်သမ္မာသမ္ဗောဓိစုသာဝိညုကိုရဖို့ရန်လေးသင်္ချေကဘာတသိန်းပါရမီ30တို့ကိုဖြည့်ကျင့်တော်မူခဲ့ပါတယ်လေးသင်္ချေကဘာတသိန်းနဲ့29ဆူသောဘုရားတို့ကိုလွန်ပြီးသောအခါဤဗဒ္ဒကကဘာမှာတက်ကတန်ကပိလိုမြို့မှာထီနန်ဆိုင်တဲ့တက်ကတာကိယမင်းမျိုးသုဒ္ဓရဏမင်းမြတ်နဲ့မဟာမာယာဒေဝီမိဖုရားကြီးတို့မှကောရမဘုရားအလောင်းတော်မင်းသိတ္တကိုဖွာမြင်တော်မူခဲ့ပါတယ်မဟာတက္ကရ68 BC 623မှာသိတ္တထမင်းမြတ်ဘုရားအလောင်းတော်ကိုတက်ကတိုင်းလုံမိနီဥယျာဉ်မှာဖွာမြင်တော်မူခဲ့ပါတယ်မဟာတက္ကရ69ခုနှစ်မှာထီနန်းကိုဆွန့်လွတ်ခါတောထွက်၍ကြင့်ကြံအားထုတ်တော်မူခဲ့ပါတယ်ဒုက္ခရစီရခြင်းကို6နှစ်မြကာလပတ်လုံးကြင့်ချမ်းချိုးကိုအားထုတ်တော်မူခဲ့ပြီးမေဇိမပฏิပဒါဆိုတဲ့ရှေးဘုရားတို့ရဲ့ရှေးဟောင်းအကျင့်မြတ်ကိုပြောင်းလဲ၍ကျင့်သုံးတော်မူသည့်အခါကျမှမဟာတက္ကရတရား3ခု
BC 988ခုနှစ်မှာဓမ္မဥဒ္ဒအလုံးစုံကိုကုံးစင်သိမြင်တော်မူကားသဗ္ဗညုတဉာဏ်တော်ကိုရရှိတော်မူပြီးသမ္မာသမ္ဗုဒ္ဓစင်စစ်ဘုရားအဖြစ်ရောက်တော်မူခဲ့ပါတယ်သိတ္တဂေါရမသည်မဂဓတိုင်ခရာမြို့အနီဥရဝေလာတောအုပ်နေရင်စရာမြစ်ကမ်းမဟာဗောဓိညောင်ပင်ရိပ်ကအပရာဇိတပလင်ထက်မှာဘုရားအဖြစ်ရောက်တော်မူပြီးသည့်နောက်တခုရီသောတင်းပလင်ဖြင့်9ရက်မြတ်နေလျက်ဝိမု ക്തി ဒုက္ခကိုခံစားတော်မူခဲ့ပါတယ်ထိုမှနောက်အနိမိတဂုံတော်တွင်9ရက်ယရနာဇင်ဂျန်တွင်9ရက်ယတနာဂရတွင်9ရက်အဇပါလညောင်းပင်တွင်9ရက်မုံစရိနာအိုင်ကြီးပင်ရိပ်တွင်9ရက်ရာဇာယရဏခေါ်သည့်လင်းလွန်းပင်ရိပ်တွင်9ရက်လို့ဘောဓိပင်အနိထူးမြတ်သည့်9နေရာတို့မှာ9ရက်စီအသီးသီးဝိမု ക്തി ဒုက္ခကိုခံစား၍စံနေတော်မူခဲ့ပါတယ်တတ္တဟ9လီ9ရက်9လီစံနေတော်မူပြီးသည့်နောက်49ရက်ပြည့်မြောက်ရာလူမင်းနမင်းတို့၏ဒီနေရာရာဇာယရဏခေါ်ပြုနမိတ်လင်းလုံးပင်ရိပ်သည်ရွှေတကုံဇေဒီတော်မြတ်ကြီးအစပြုရာမူလဘူတပုထုဝိပုခ္ခလမြေဒုမြေမြတ်ပင်ဖြစ်ပါတယ်မဟာသက္ကရေတရားသုံးခုကစုံလပ်ပြီးနာနဲ့ခင်းမဟာဗောဓိညောင်ပင်ရစ်သို့ချင့်ကပ်တော်မူစဉ်ကဘုရားလုံးတော်သည်သူဇာတာအမျိုးကောင်းသမီးရဲ့ခဏနှုတ်ဆွမ်းကို49လို့သုံးဆောင်တော်မူခဲ့ရာထိုကဏနှုတ်ဆွမ်း49လို့တို့ဖြင့်တတ္တဟ49ရက်တို့ကိုမြတ်တာတော်မူခဲ့ပါတယ်တတ္တဌာနတတ္တဟတို့မြည်သည့်ဆွမ်းကိုမြမဖုံးပေးပဲဝိမု ക്തി ရသဖြင့်သာ49ရက်အချိန်ကိုကုံလုံးစေခဲ့ပါတယ်49ရက်စီမြောက်ဝါဆိုလဇန်9ရက်သို့ရောက်သည့်အခါမြတ်ဗုဒ္ဓသည်တရားမင်းဆက်ကတ်တဲ့နတ်ဆေးကိုသုံးဆောင်တော်မူ၍ခန္ဓာကိုယ်တွင်ကိုသန့်စင်စေတော်မူခဲ့ပါတယ်ခန္ဓာကိုယ်ကိုသုတ်သင်ပြီးတဲ့အခါနေရင်စရာမှာရေသုံးသတ်တော်မူ၍ကိုယ်တော်ကိုလန်းဆန်းစေတော်မူခဲ့ပါတယ်တဖန်တရားလှူတဲ့အာဇေးကိုဘုံပေးတော်မူကားလင်းလွန်းပင်ရိပ်မှာသတင်းသုံးတော်မူနေခဲ့ပါတယ်ဘောဓိပင်ဤတောင်းဘက်ဂိုက်90မြကွာဝေးတဲ့လင်းလွန်းပင်ရိပ်နတ်မင်းလူမင်းတို့ဤဒီနေရာရာဇာယရဏဝေတတ္တလောကကိုချီးမြှောက်စောင့်ရှောက်တော်မူဖို့စောင့်ဆိုင်တော်မူနေခဲ့သည့်မဟာသက္ကရိတရား3ခုနှစ်ဝါဆိုလဇန်9ရက်ရဲ့နတ်နဲ့ခင်းသည်မြမာတို့မြတ်ဗုဒ္ဓကိုအဦးဆုံးဖူးမြင်ရတဲ့နေဒုနေမြတ်ပင်ဖြစ်ပါတယ်တရား3ခုဝါဆိုလဇန်9ရက်နေ့မှာဥက္ကလပတိုင်းမှမဇ္ဈိမဒေသအိန္ဒိယသို့ကုံကူးသွားကြတဲ့တပုဒ္ဒဗန္လိကဂုံသိညီနောင်2ယောက်တို့ဟာဥရဝေလာတောအုပ်မှာရောက်နေခဲ့ကြပါတယ်မြတ်စွာဘုရားရှင်သည်ဆွမ်းဥကပ်မိသူကိုချီးမြှောက်ဖို့စောင့်နေပြီဖြစ်ကြောင်းဘဝဟောင်းကအမိတော်ခဲ့ဘူးတဲ့နတ်သမီးကသတင်းကောင်းပေးသည်ဖြင့်မြမကုံသိညီနောင်တို့ကလူပွဲဆွမ်းတို့ဖြင့်လင်းလုံးပင်ရိပ်သို့ပြေးလွှာရောက်ရှိလာခဲ့ကြပါတယ်ကုံသေးတို့လှဲခရီးရှိသွားရမှာစားဖို့ယူလာခဲ့ကြတဲ့မုံကြွက်ကျင့်နဲ့ပြားမုံစုပ်တို့ကိုမြတ်စွာဘုရားအားဆက်ကလှူဒန်းခဲ့ကြပါတယ်တပုဒ္ဒဗန္လိကဂုံသေးညီနောင်တို့ဆွမ်းကပ်မဲ့ပြုစဉ်စတုမာရိနမင်းကြီး၄ပါးတို့ကကြောက်ညိုတပိတ်၄လုံးတို့ကိုအလူရဲ့ဆက်ကလှူဒန်းခဲ့ကြရာတတရထဝေရုံလကဝေရူပက္ခန်ကုဝေရနမင်းတို့ဟာအစဉ်တိုင်းဆက်ကခဲကြသည့်တပိတ်၄လုံးတို့ကိုမြတ်စွာဘုရားက၄လုံးစလုံးအလှခံ၍တလုံးနှင့်တလုံးထပ်ခါဆင့်ကအထက်အောက်လက်ဖွားတော်နှစ်ဖက်ဖြင့်ဖိနှိပ်လိုက်ရာတပိတ်အားလုံးအဆင့်ဝင်သွားထပ်သွားပြီးအနားလေးရင်းနဲ့တပိတ်တလုံးဒီဖြစ်ခဲ့ပါလေအပေါ်ဆုံးကတပိတ်ဟာကုဝေရနာမင်းတပိတ်ဖြစ်တယ်ဆိုတာကိုကြီးကံရှင်ကြီးနန္ဒဒဇမေး၍ကြီးတဲ့လေးတဆရာတော်ဖြေကြတော်မူတဲ့စွဲဆုံးကြောထင်ကျမ်းမှာနတ်၄ယောက်လုံးလူစီယုံမြင့်ဆုံးပဲနတ်တပိတ်နီလို့မေးတဲ့အခါမှာနောက်ဆုံးလာတဲ့ကုဝေရနာမင်း၏တပိတ်ဟာအထက်ဆုံးကဖြစ်ကြောင်းဖြည့်ဆိုတော်မူထားပါတယ်
Okalaba Dengda Myamariha, Gayanda Quinga, Luri Te, Uzwa, Myabudago, Pumian or Mukeja Bari. Pensama Dadaha, Zabala, Nyongmema Piashin, Nizinga, Piashin Di, Home got Sado, Bonaru, two Negara, Mandole, two Bonaru, the Zondaku, Lubu, the Yanabu, Sura Tabi, Piago, and Piama Madigajabi. Ye cham ye cha ya we ma la ja de myama kuang de ji mya ha nya Buddha ko uzwali phu swan uli ka taya uli na Buddha Bada win li uzwa phit Taranakon u le sauk di Buddha shin do pwint tor mu jaung ko le lu tha mya ane ni uzwa thi kwin ya nya Buddha ko dain dai yai let tor pin pe lai de tet shi san tor dhat mwe ko li le u ya Kaba Zeri Pato the Maima, Uzuno Zeri Pato Gule Diguenya, Ludari Rema, Taranagon Naba, Saudi Jara, Yamaru, Uzon Sure, Patama, Tarana, Gamana, Idade Buegoli, Uzwa Yajare, Ukubago, Buddha Bada, the Maima, Yamaru, Yage Javi, Chapare. Yama, Gonde Nino, Nabaruha, Muchachi Swan, Piamozo Swandogu, Seka, Ludambi, Dayana, Taranagon Naba, Saudija, Boda Bada, when Epi, can you get about it? Payale Dobin, Chimi, Nomure, Sando Shisugo, Tayadongu, Wazulazan, Naya, Nimabe, Lenlombe Yema, Lekang Yashi Gejabare. Gonde Nino, Neodu, Yashi Gate, Nyabudai, Sando Miado, Kingway, and the Jamming, Bremia Chuku, Panzim, Biluare. Bremia Jugu, Tajan Navara, Kuba, Pide, Jones on the Goli, Panzim, Bibare. Gonde Nino Nodi, Sando Shisugo, Bremia Juk, Twin Tega. Bremia Jugu, Navara, Piatate, Den, two Piatago, Ugompian, the lazy, you. Legone, Naya, do. Nebiro Okalabado Bengala Pele Ogo Piatan Pianli Lagejabare. Only you know the Sando Juni Piatago, the more in David Bengala Pele Ogo Piatanjaya, the Jamenga Gongza, some shot the Be Andre Genshin Zwabi, Morten Zongo, Jo Piaka, Mimaru, Sikang, Okalabado, Sayo Kejabare. Okalaba Miniga, Sando Mia Joala Jow. Gongzwa Jali and Demosiga Shunano Yok, Kana Jijes of Buzoe Pinson Gavare. Oglama Mini had long carried the Radiati Pishide, Mimi Ukongo bin Piavi, Buzoludo Sandana, Lomenza Pikebare. Todo Ukongo Mapiape, Ukongma Sota, Novara Makaiku, Chui, Yabudai, Sando Mia, Abuzo Gavare. All the Nino set the Myabudai, Sandomia Pashidi, Yerana Piataku. Yet Shido Mudi, Okalaba, Minivi, two Sando Jungni, Yerana Piataku, Ziri Divi, Tabana, Twenta, Buzomi, Puya, Gonde Nino Noga, Shepaya, Donzidoi, Briboga, Ziridomia, Kenwaya, then Godra, Gondova, Tiami, Pichao, Payam Jarido, Shijongo, Leota, Thana Utinabare. Erika the Jamin, Suli Namin, Roni called it Buddha Town Namin, Dekina called it, then Ganjo Namin, Mobi Naminiroi, a Kuni Pit, then Godra, Gonogo, Sharpway, Twishi Kejabare. Suli Naminia Kakudan Piashin Letega, Balu Pike Buya, Yana Jodan Wea be Kakudan Pia Chimine, Town Wiro, Yashi. Buzo target body. Roni corre, Buddha town Naminiga, like Gonagon Payalete, Balupi, they are not Jodan Wingea, Gonagon Paya Chimino Bude, Yezito, Buzo Gwe, Ya target body. Taking that Namini so that Thingano Naminiga lay, Kadaba Piashin Leteka, Balupi be, they are not Jodan Wingea body, Kadaba Piashin Chimode, Ye the note Thingango, Buzo Gwe. Yashi Tagebare. Suli Naga, Duyare, Kagudan Piai, Dongwiro, Water Town Nagala, Duyare, Gonagon Piai, Yezito, Lenganjo Nagala, Duyare, Kadava Piai, Ye the Note Dodo, Di,
ဘာတီတွေစောင့်ရှောက်ရမည်ဟုအမိန့်ပေးကမော်ဘီနတ်ကြီးဟာစောင့်ရှောက်ဖို့တာဝန်ပေးအပ်ထားခဲ့ပါတယ်အဲဒါကြောင့်မော်ဘီနတ်ကြီးသည်ထိုပရိဘောကစီရီတော်သုံးစုတို့ကိုသင်္ကုတ္တရကုန်းတော်တွင်44တောင်အနက်ဆောင်တဲ့တွင်းထဲမှာယရနာ9ပါးတို့ဖြင့်ဝန်းရံပူဇော်ပြီးစောင့်ရှောက်ထားခဲ့ပါတယ်မော်ဘီနတ်ကြီးနှင့်တရားမင်းတို့၏ပြောပြချက်အရဥက္ကလပမင်းကြီးဟာသင်္ကုတ္တရကုန်းတော်ကိုတူးဖော်ခဲ့ရာရှေးဖျားရှင်သုံးစုတို့၏ပရိဘောကဇေဒီတော်များဖြစ်ကြသည့်တောင်ဝှေတော်ရေစစ်တော်ရေသနုတ်တော်တို့ကိုပူဇော်ခွင့်ဖူးမြော်ခွင့်ကိုပြန်လည်ရရှိခဲ့ပါလေအဲ့ဒီခါမှဥက္ကလပမင်းကြီးကတရားမင်းရဲ့အကူအညီဖြင့်44တောင်အကျယ်အမြင့်ရှိတဲ့သင်္ကုတ္တရကုန်းတော်ဌာပနာတိုက်ကိုကြောက်ချက်ကြီးများဖြင့်ကာယံကအတွင်းမှာနဝရ9ပါးအပြည့်ကျဲနဝရ9ပါးအခင်းပေါ်မှာနဝရလေကိုတင်ထိုးလေးပေါ်မှာနဝရ9ပါးပဲပြီးတဲ့ပြတ်သက်4ဆောင်မှာပြတ်သက်တစ်ဆောင်စီ၌ဘုရားလေးစုတို့၏တောင်ဝေးတော်ရေစစ်တော်ရေသနုတ်တော်နှင့်စံတော်တို့ကိုထည့်သွင်းဌာပနာခဲ့ပါလေစံတော်ကျုပ်ကိုတပုဒ္ဒဗန္လိကကုံတညီနောင်တို့၏ရွှေရုပ်တုများကထမ်းထားတဲ့အနေထားမျိုးနဲ့တိဆောက်ခဲ့ကြတာဖြစ်ပါလေပရိဘောကဇေဒီနှင့်သာရိတိကဇေဒီတော်များဌာပနာတိုက်အတွင်း၌ဝန်းကျင်မှစိန်ပန်းကိုင်းရွှေပန်းကိုင်းငွေပန်းကိုင်းဗရမယပန်းကိုင်းအစရှိတဲ့အမျိုးမျိုးသောယရနာပန်းကိုင်းဓာဆက်လှမ်းဆက်စသည်တို့ဖြင့်ဝန်းရံ၍ပူဇော်စောင့်ရှောက်ထားခဲ့ပါလေဌာပနာတိုက်ကိုနဝရစီကြောက်ပြားကြီးဖြင့်ပိတ်ပြီးအထက်၌ရွှေစေဒီကိုတီးကြပါတယ်ပြီးတဲ့အခါကျတော့မှငွေစေဒီဘောကမှကြေဖြူစေဒီအထက်ကမှကြေနီစေဒီအထက်ကမှသလွဲစေဒီအဲ့ဒီအထက်ကမှကြောက်ဖြူစေဒီအဲ့ဒီအထက်ကမှတန်းစေဒီဟူ၍စေဒီတော်9ထပ်စေဒီတော်ပေါ်မှာစေဒီတော်ဆင့်ကမျိုး၍စေဒီ9ထပ်ကိုတီထားခဲ့ကြပါတယ်နောက်ဆုံးမှတန်အုပ်မြေအုပ်အင်္ဂရီအုပ်တို့ဖြင့်ပြီးသောစေဒီကိုဖနက်တော်မှာငပြောဘူးအထိ44တောင်အမြင့်ဆောင်၍တိဆောက်ခဲ့ကြခြင်းဖြစ်ပါတယ်မြတ်ဗုဒ္ဓပွင့်တော်မူတာ103ခုနှစ်ကဆုံလပြည့်နေ့ဖြစ်ပါတယ်မြမကုံတဲ့ညီနောင်တို့စံတော်8စုရရှိခဲ့တာထိုနှစ်ဝါဆိုလဆန်း9ရက်နေ့ဖြစ်ပါတယ်ဤစံတော်ရှင်ဇေဒီတော်ကြီးတီထကိုးကွယ်ပြည်စည်းသည့်နေ့မှာမာသက်ကရ103ခုနှစ်တပေါင်းလပြည့်နေ့ဖြစ်ကြောင်းသမိုင်းမှတ်တမ်းများကကောင်းစွာဖော်ပြခဲ့ကြပြီဖြစ်ပါတယ်ရွှေဒဂုံဇီဒီတော်သမိုင်းအနှစ်ချုပ်များပါဝင်သည့်ရွှေဒဂုံဖျားတိုင်ယရုကိုစကိုင်းထောင်သင်းစလင်းလက်ရာပြည်မှာနဝရေလို့3ဒေသတိုင်းပြည်တာဝန်ထမ်းခဲ့တဲ့3ဘွဲ့ရယရုစားဆိုကျော်ပြည်နဝရေကြီးကတကုံမွေရှင်သိမ်ခုတ်တွင်၌ရှင်ပင်သစ္စာပွင့်သောခါဝဲ6ဌာနလွန်တဖန်ရက်စိပြည်သောနေ့၌ကြုံတွေ့လျင်အောင်မျက်ညီနောင်လျင်ဤဆောင်ကြည်ပြူပြားစုပ်လှူ၍ဆံမင်းစုဆံမွေကိုွယ်စေကထိတ်ပွေဆောင်ရွက်သည်တောင်ထက်ဝဲကြိုက်ပွဲကြည်ညာကြောဝမ်းဝါသာဌာပနာတွေတည်ခဲ့ပေသည်ဆံမွေယုံစုတပ်ပင်ညုကိုယခုဆောက်တည်တောင်းစုရည်သည်ဤမိခန့်စီရင်စေသောစသည်ဖြင့်ဆတ်ဆိုပူဇော်ခဲ့ပါတယ်အဲ့ဒီတကုံမွေးရှင်ချီယရုပိုက်မှာကုန်းတဲ့ညီနောင်နဲ့စံတော်ရှိစုသင်္ကုတ္တရာကုန်းမှာဇီရီတီးခဲ့ကြကြောင်းသမိုင်းချုပ်ရဖော်ပြခဲ့ပါတယ်မဆုံးပေခြင်းစချီယရုပိုက်မှာတော့ရွှေစင်စရီမြေကဖြူမောက်ပေါက်တို့သည်လောတွေးတော်မူမောအောင်မေတော်မူရှုမြော်မရက်တလဲလဲလျင်မဆဲမညံရွှေတိလျာမြာစသည်ဖြင့်ရွှေစင်အတီးပြီးတဲ့ရွှေတောင်ကြီးဖြူဖြူမောက်မောက်မြေကပေါက်လေသလားလို့ရွှေကုံဇေဒီတော်ကိုဖူးမြော်ရသည်မှာရင်ပတ်ရှုမောတအံ့အောဖြစ်ရလောက်အောင်ကြည်နူးသည့်တရားရှုံးဤပီတိတွေဖြစ်ရကြောင်းကို
ရေးသားဆက်ဆိုခဲ့ပါတယ်ဇဘူသာလင်အစချီတဲ့နဝရေအဆုံးသဇာပိုက်ကလေးမှာရွှေတကုံကိုဖူးမြင်ရသူတို့ရင်နှလုံးမှာမြေမြပီတိတွေဖုံးရသည်ကိုလေနားဆင်ကြည့်ပါဦးသူတော်ကောင်းတို့ဇဘူသာလျင်ဂီဝါရောင်ချီရန်ဝန်းလီ၍တွင်မြေတကုံလူနတ်ယုံသည်ကြေးမုံရရနာမြဆံကြားကိုပန်ထွာရအောင်ယူစေကြောင်းမှယူချေဆောင်မှညီနောင်သမုတ်တီတွင်ထုတ်၍သင်္ဂုတ္တရဟေမတောင်ညွန့်တောင်မြတ်စွန့်ထက်ပေဟနေဝါကိုမိတာတိဂီဝါရီရှင်မကိုက်စင်သည်တပင်လွန်ကဲကြော့ဝဲဝဲပြန်ဝဲတိမ်ထွတ်ဇောတိရတ်တို့နိုင်လော့နိုင်ရာလှတ်ထွတ်ချာကိုဓမ္မညွန်ပြဖူးမြင်ရသည်ဟင်သာကျက်တရေတကားရွှေတကုံဇီးတော်တရားကုန်းတော်ကိုရှေးကသုံးစုသောဖရာရှင်တို့ဤသုံးခုသောပရိဘောဂဇီရီတော်တောင်ဝေးရေစစ်ရေတနုတ်တို့စုဝေးတီးနေရပရိဘောဂစီရီသုံးစုတို့ဤစုပုံတီးနေရဖြစ်ခြင်းကြောင့်တိခုံဘကုံတိဒီသုံးခုဂုံဘသည်အစုအဝေးလို့ပညာရှိတို့ဆိုစမပြုခဲ့ကြပါတယ်နောက်အခြားအဓိပ္ပာယ်တစ်ခုမှာတော့သရိဟကုံဘတောင်ကုန်းသုံးခုတို့ဆုံရာဥညွတ်ရာကုန်းသရိဆိုတာသုံးခုကုံဘဆိုတာတောင်ကုန်းအနောက်ဘက်ရခိုင်ယုံမတောင်တန်းအရှေ့ဘက်ရှမ်းယုံမတောင်တန်းအလဲပေကူယုံမတောင်တန်းဆိုတဲ့တောင်တန်းတောင်ကုန်းသုံးခုတို့ဟာသင်္ကုတ္တရကုန်းတော်ကိုအားလုံးပင်စုယုံညွတ်ခိုက်ဥတိုက်နေကြသည်ဖြစ်ရာတောင်တန်းကြီးသုံးခုတို့ဟိမွန်တာမှာသွေဖြာဆင်းသက်လာကြပြီးသင်္ကုတ္တရကုန်းတော်ကိုဥခိုက်ညွတ်ယုံ၍နှိမ်ဆိုင်သွားကြသည့်အတွက်သရိဟကုံဘမှသရိကုံဘသရိကုံဘမှတိကုံဘဖြစ်ရကြောင်းကိုပညာရှိတို့ကြံစီကြပါတယ်တိကုံဘယောသရိကုံဘပါနှစ်ခုစလုံးယုတ်တိကောင်းသည်ကြီးတာဖြစ်ပါတယ်တိကုံဘသရိကုံဘတိခုံဘတရားတွေဟာဖြည်းဖြည်းချင်းဝတ္တိစ္ဆာနုပုပ္ပဝါစာသိလိကြသဘောအားဖြင့်တိကုံတကုံအစင်းစင်အတန်နဲ့ရေးထုံးမှာပြောင်းလဲပြီးတော့ဒီလိုဆင်းသက်ရာကနေတကုံဖြစ်လာခဲ့ပါတယ်တကုံမျိုးအမည်နဲ့ဆက်လင်း၍ဗုဒ္ဓသာသနိကပထဝီဝင်ကျမ်းမှာပါဠိဘာသာကိုအရင်ပြု၍မကြံပဲမွန်ဘာသာကိုအရင်ပြု၍ကြံစီထားတာတွေ့ရပြန်ပါတယ်တကုံသည်မွန်ဘာသာလကုံမှလာကြောင်းလကုံသည်ရကုံနှင့်တူကြောင်းတောမြိုင်ဟုအဓိပ္ပာယ်ရကြောင်းကြံစီထားပါတယ်တိကုံဘမှာလဲတရိသည်သုံးခုတရိကုံဘမှာလဲတရိသည်သုံးခုကုံသည်ကျုံနှင့်အ내တူဖြစ်၍မြစ်ချောင်းလို့အဓိပ္ပာယ်ရကြောင်းဘအရာကတော့ပေါင်းစုံခြင်းကိုယူ၍မြစ်သုံးခုဆုံရာတောမြိန်မှာတည်တဲ့မျိုးလို့အဓိပ္ပာယ်ရကြောင်းဖွင့်ဆိုထားပါတယ်လကုံမှရကုံမှတကုံဖြစ်လာကြောင်းဖြင့်မွန်ဘာသာကိုအရင်ခံ၍ရန်ကုန်မြို့၏အမိကိုတောင်ပေါက်ဆရာတော်ဘုရားကြီးကျမ်းစီတော်မူခဲ့ပါတယ်ပါဠိနှင့်မွန်ဘာသာတို့ကိုအရင်ခံ၍ပညာရှိတို့ကြံစီကြရတဲ့ရန်ကုန်မြို့တော်၏အမိနှင့်ရွှေကုံဇီရီတော်တို့၏အမိများဟာတိကုံဘတရိကုံဘမှဆင်းသက်ပြောင်းလဲလာကြောင်းသဘောထားချင်းတိုက်ဆိုင်ညီညွတ်ကြသည်ကိုတွေ့ရ၍ဝမ်းသာဖွယ်ကောင်းလာပါလေဝန်ကြီးပရိသရာဇာရဲ့ရွှေကုံသမိုင်းဧကပိုက်ယထုမှာဝန်ကြီးကသင်္ဂုတ္တရကုံလှမြတ်စွာအမိမာမူတတ္တဘုံမိဘူရိဓတ္တပောက္ခရဝတိတိဟယာဇာတံဘာဂုတ္တတိဂုံဘဟုတတ္တနာမံကပိခံဤဟုခေအဆက်ဆက်အခြေအနေမျိုးပြောင်းလဲမှုကြောင့်သင်္ဂုတ္တရကုံမှာအမိခုနှစ်မျိုး
ပြောင်းလဲခဲ့ဘူးကြောင်းပြဆိုထားပါတယ်ပြီးတော့ဝန်ကြီးပရိသရာဇာကသင်္ကုတ္တရတကုံကုန်းတော်ကိုအရက်၄မျက်နှာမှာကုန်းငယ်အရန်69ခုမြို့၄မြို့မြစ်40လုံးဖြင့်ချမ်းရံလျက်ရှိကြောင်းကိုလည်းကုန်းရန်69ခုသွယ်ဖြင့်ရှေ့ဝယ်မျက်နှာဓမ္မပူရတောင်ရကမူဒိညပူရနောက်မျက်နှာဝယ်ဝိဇယာပူရဥတ္တရဒိတာမြောက်ရမှာကဩကလာပမြို့၄ဝဒီလို့ဆက်ဆိုခဲ့ပါတယ်ဝန်ကြီးပရိသရာဇာရဲ့မိတ်ဆွေချက်ကဥက္ကလာပမြို့ဟောင်းနေရာကိုခြေရာခန့်နိုင်ပြီဖြစ်ပါတယ်ဥက္ကလာပမင်းကြီးရဲ့ဥက္ကလာပမြို့ဟောင်းသည်သင်္ကုတ္တရကုန်းရဲ့မြောက်ဘက်စင်ကြီးလျောတောင်ကြီးအဆုံးဘေဂူယမတောင်တန်းကြီးတောင်ဘက်စင်ကြီးလျောတောင်ကြီးအဆုံးမင်္ဂလာတုံနှင့်မော်ဘီလီတဝန်းကျင်ဒေသတခွင်ဖြစ်လောက်တယ်လို့ခန့်မှန်းနိုင်ပါတယ်ပညာရှိတချို့ကတော့ဂျိုးပြူဒေသတခွင်မှာဥက္ကလာပမြို့ဟောင်းရာရှိတယ်လို့မြေအောက်ကတူးဖော်ရရှိတဲ့ရှေးဟောင်းပစ္စည်းများကိုထောက်ထားပြုပြီးဆိုကြပါတယ်မုံရွေးဇေရွန်ဆရာတော်ဘုရားကြီးရဲ့တမန်တဒီပနီတမန်တစက္ခုဒီပနီကျမ်းကြီးတဲ့လေးဓာတ်ဆရာတော်ဘုရားကြီးရဲ့ဆွေဆောင်ကျော်ထင်ကျမ်းတို့မှာလဲဥက္ကလာပမြို့ဟောင်းကိုသင်္ကုတ္တရကုန်းတော်ဤမြောက်ဘက်မှာရှိကြောင်းဖော်ပြတော်မူခဲ့ကြပါတယ်ရသော်ဘုရား၏ဆံတော်များကိုပင့်ဆောင်ခဲ့ကြတာဥက္ကလာပအမဇီရီတေခဲ့ကြတဲ့ကုန်းသိန်းကြီးတော်တို့ဟာနှုံသောအခါရသော်ဘုရားရှိရာသာဝတိပြေမွန်ဇေရွန်ကျောင်းတော်သို့သွားရောက်ကြကဘုရားရှင်ကိုဖူးမြင်တရားတော်၌ယဟန်ပြုကြပါတယ်။နောင်တော်တဖုတ်သားဟာသောတာပန်တီးပြီးတော့ညီတော်ဗန္လိကာမှာယဟန်တာဖြစ်တော်မူပါတယ်။ထိုညီနောင်နှစ်ယောက်တို့တရဏဂုံဥဧတတဲ့ဘွဲ့ကိုသာဝတိပြေမွန်ဇေရွန်ကျောင်းတိုင်မှာပင်ရရှိခဲ့ကြပါတယ်ပရိဘောဂဇေဒီ3ပါးနှင့်သာရိတိကဇေဒီတစ်ပါးဇေဒီ2မျိုးတို့ကင်းဝါရာရွှေတကုံဇေဒီတော်မြတ်ကြီးမှာပထမဘုရားဒါယကဥက္ကလာပမင်းကြီးမှာစ၍ဥက္ကလာပမင်းဆက်ပေါင်း32ဆက်တို့ဆက်လက်ကိုးကွယ်စောင့်ရှောက်ထိမ့်သိမ့်ပူဇော်ခဲ့ကြပါတယ်ဥက္ကလာပမင်းဆက်ပြတ်သွားတဲ့အခါကိုးကွယ်သူပူဇော်သူစောင့်ရှောက်သူပြုပြင်ထိမ့်သိမ့်သူမရှိဘဲနှစ်ပေါင်းများစွာညိုညိုမိမ့်မိမ့်နဲ့မြတ်စွာဘုရားကိုရမြတ်ကြီးရွှေတကုံစီရီတော်ကြီးဟာတိခံသတင်းသုံးတော်မူခဲ့ရပါတယ်သာသနာနှစ်236ခုနှစ်မှာပါတလိပုပြည့်ရှင်ဘယင်သီရိဓမ္မအသောကမင်းတရားလက်ထက်အရှင်သောနာနဲ့အရှင်ဥဒ္ဒရခေါင်းဆောင်တဲ့သာသနာ့ပုဂ္ဂိုလ်များသူဓမ္မပူရခေါ်တဲ့သထုံပြည်သို့ကြွရောက်တော်မူလာကြရာအဲ့ဒီချိန်မှာလည်းအမိတူဖြစ်တဲ့သထုံဘယင်သီရိဓမ္မအသောကမင်းကဘုရားရှင်ဤဓာတ်တော်မွေတော်များကိုကိုးကွယ်ပူဇော်လိုကြောင်းသာသနာပြုအရှင်မြတ်နှစ်ပါးကိုတောင်းပန်လျှောက်ထားသည့်အခါသာသနာပြုအရှင်မြတ်နှစ်ပါးဖြစ်တော်မူကြတဲ့သောနာဥဒ္ဒရမထေရမြတ်တို့ကသစ်ပင်ခြုံရွယ်များပိတ်ဖုံးနေတဲ့ရွှေတကုံစီရီတော်ကိုညွန်ပြတော်မူကြမှာဇေရီနှင့်ဇေရီအိမ်တို့ကိုပြုပြင်မွမ်းမံကိုးကွယ်ခဲ့ကြပါလေမောမြန်မာကြောက်စာများအရာသာသနာနှစ်236ခုနှစ်မှာရွှေတကုံဇီရီကိုမွမ်းမံပြင်ဆင်သူမှာတထုံဘယင်သီရိဓမ္မသောကမင်းမင်ဖြစ်ပါတယ်ခရစ်နှစ်900စုမှာသေခိတ္တရာဘယင်တို့တပေါင်းမင်းကြီးသည်၎င်းခရစ်နှစ်1000ကျော်မှာပကံဘယင်အနောထာမင်းကြီးသည်၎င်းရွှေတကုံဇီရီတော်ကိုတက်ရောက်ကြီးညိုပူဇော်ခဲ့ကြပါတယ်ထိုမင်းနှစ်ပါးလုံးပင်စံတော်များကိုတူးဖော်ပင့်ယူဖို့ကြိုးစားခဲ့ကြပါသေးတယ်လေပြင်းမုန်တိုင်းများကြာရောက်လာသဖြင့်လက်လျော့ခဲ့ရကြောင်းမှတ်တမ်းများကဖော်ပြပါတယ်ဥက္ကလာပမင်းဆက်ပထုံမင်းဆက်သေခိတ္တရာမင်းဆက်ပကံမင်းဆက်များလွန်ပြီးသည့်နောက်နှစ်ပေါင်းများစွာဟောင်းနွမ်းပျက်စီး၍ခြုံနွယ်သစ်ပင်တို့အောက်ရောက်နေတဲ့ရွှေတကုံစီရီတော်ကိုခရစ်နှစ်1382ခုနှစ်မှာဟန္တာဝရီဘယင်ဘင်းညာဦးကပထမဆုံးပြင်ဆင်ခဲ့ပါလေဘုလားဇီရီတော်အမြင့်အတောင်44အတိုင်းပင်ထပ်မံမွမ်းမံပြင်ဆင်တိဆောက်ခဲ့ပါခရစ်နှစ်1436ခုနှစ်မှာငလျင်လှုပ်ခေါင်းလောင်းတော်အထိပြိုကျမြေခရာမုံမင်းများဖြစ်ကြတဲ့
ဘိညာယံဘိညာဘရူဘိညာကင်းတော်နှင့်ဘယင်မကြီးရှင်စောပုတို့အဆက်ဆက်ပြင်ဆင်မွမ်းမံခဲ့ရဇီရီတော်ကြီးမှာညံတော်302ပေအထိမြင့်တက်လာခဲ့ပါတယ်1486ခုနှစ်မှာရာဇတ်ဓိရိ၏သမီးဘယင်မကြီးရှင်စောပုနှင့်ဓမ္မဇီရီမင်းတို့ကဇီရီတော်ကြီးကိုအကြီးကျယ်မွမ်းမံပြင်ဆင်ခဲ့ကြပါတယ်1564ခုနှစ်မှာဘယင်အောင်မင်းကြီးလက်ထက်ငလျင်ကြီးစွာလှုပ်၍ပြိုကျသည်ကို1582ခုနှစ်မှာဘယင်အောင်မင်းတရားကြီးကပြင်ဆင်ပြီးထီတော်အသစ်ကိုတင်လှူခဲ့ပါတယ်1582ခုနှစ်မှာငါဇူဒါယကနန္ဒဘယင်လက်ထက်မှလည်းထီတော်အသစ်တင်လှူခဲ့ပါတယ်1608ခုနှစ်မှာလည်းငလျင်ကြောင့်ပြည့်စည်သည်ကို1610မှာတန်ဃာတော်များဥစည်းပြည်သူများစုပေါင်းပြင်းစင်ထီတော်သစ်ကိုတင်လှူခဲ့ကြပြန်ပါလေ1619ခုနှစ်တွင်အနောက်ဖက်လုံမင်းကြီးလက်ထက်ထီတော်သစ်တစ်ကြိမ်တင်လှူခဲ့ပြန်ပါလေ1620ခုနှစ်မှာလည်းငလျင်လှုပ်၍ဇီရီတော်အထက်ပိုင်းပြိုကျတာ1622ခုနှစ်တွင်အနောက်ဘက်လိုမင်းကြီးပင်ပြုပြင်ထီးသည့်တင်လှူခဲ့ပြန်ပါတယ်1644ခုနှစ်မှာငလျင်လှုပ်၍ပြိုကျပြန်သည်ကိုသာလုံမင်းကြီးကပြင်ဆင်ထီးတော်သည့်တင်လှူခဲ့ပြန်ပါတယ်1652ခုနှစ်မှာငလျင်လှုပ်၍ပြိုကျပျက်စီးသည်ကိုပင်တလဲမင်းကပြင်ဆင်ထီးတော်သည့်တပံတင်လှူခဲ့ပြန်ပါတယ်1662ခုနှစ်မှာငလျင်လှုပ်ပြန်၍ထီးတော်မြေခပြန်သည်ကိုပြည်မင်းကပြင်ဆင်၍ထီးသည့်တပံတင်လှူခဲ့ပြန်ပါတယ်1664ခုနှစ်မှာငလျင်လှုပ်၍ထီးတော်မြေခပြိုကျပျက်စီးသည်ကို1668ခုနှစ်မှာပြည်မင်းကပင်ပြင်ဆင်မွမ်းမံပြီးထီးသည့်တပံတင်လှူခဲ့ပြန်ပါတယ်မြန်မာနိုင်ငံရဲ့သမိုင်းခေတ်အသစ်တစ်ခုကိုတီထောင်ဖန်ဆင်းတော်မူသောလောင်ဖျားဥအောင်စေရဟာအမင်းမင်းတို့ဖြင့်အစိတ်စိတ်ဖြစ်နေသောမြန်မာနိုင်ငံတော်ကိုတခုရီတပေါင်းဒီဖြစ်အောင်စီယုံသိမ့်သွင်းပေါင်းစုသည့်အခါတိုက်ခိုက်စီယုံရင်အောက်ပြည်သို့ဆုံဆင်းခဲ့ရာခရစ်နှစ်1955ခုနှစ်မှာဒဂုံမြို့ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ပြိုင်ဆိုင်တိုက်ခိုက်တဲ့ရန်သူတွေအကျွမ်းမရှိရန်သူအလုံးကုံသောနမိတ်ဖြင့်ဒဂုံမြို့ဟောင်းကိုရန်ကုန်မြို့သစ်ဟုသမုတ်တော်မူ၍ရွှေဒဂုံစီရီတော်ကိုတက်ရောက်ဖူးမြော်ကြီးညိုခဲ့ပါတယ်။ဆရာတော်ကျောင်းပြတ်သားများဆောက်လို့လူရန်ခဲ့ပါတယ်။လောင်မင်းကြီးဦးအောင်စီရဟာသသိန်ဒလမုဒ္ဓမဟန္တာဝရီတန်လျင်ဒဂုံတောင်ကိုစသည်မြို့များအလုံးသိမ်ယုံစုစည်းတစ်ခုရီတိဆောက်ခဲ့ပြီးရွှေဒဂုံစီတီတော်ကြီးကိုဆရာတော်ပြတ်သားကျောင်းတို့ဖြင့်တန်းစာဆင်းလှူဒန်းပူဇော်ခဲ့ကြောင်းဒဂုံမြို့ဟောင်းကိုရန်ကုန်မြို့သစ်ဟုသမုတ်၍တိဆောက်ခဲ့ကြောင်းကိုစိန့်တကြောသူဦးဩကသူဤရန်ကုန်မြို့ဘွဲ့ယထုပိုက်ဆုံမှာမန္လယင်ဟံသာသုံးဒီကပင်နာမရင်းဖြုတ်မှဲ့သမုတ်၍ကျုံထုပတ်ရမြို့သစ်ထူးဆန်းအောင်နန်းစိုက်တီစံခဲ့သည်နှင့်နှစ်ရှိမကြာခုတခါလေတောင်းညာနောက်ယွန်းဟိုင်းကြီးကျွန်းလေးနေမွန်းသည်တဲ့ထွာရပြည့်ဤဖိုမဲ့ရည်ရွယ်ဆန်းတော်ဝယ်လီလေးသွဲမုတ်တမှန်လျိုးလျက်နှင့်ဇရလေးမွာသူတော်မကိုခေါ်သာဒူပွဲစီဆဲစေသာရိုးရဲ့နီတို့ကတိဆွတ်တို့နတ်ပင်ထက်ဆဲစားတဲ့ဤကနဲ့စိုက်ထောင်းနန်းဆောင်ဆောင်ဝဲတောင်မိဖုရားသမီးသားနှင့်ထံဘညွတ်တို့ရန်ဝုံအုပ်သည်စသည်ဖြင့်ဖွဲ့ဆိုမှတ်တမ်းတင်ခဲ့ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ပြိဋိဘံဆန်းလွန်တော်မူပြီးသည့်နောက်3လအကြာပထမသင်္ဃာယနာတင်ပွဲကိုဆင်နွှဲဖို့ပြင်ဆင်၍နေစဉ်မကရတိုင်ရာဇဂျုံမြို့မှာဇတသမင်းတရားကြီးကို
သာသနာဒါယကာဖြစ်သည့်အဇာတတမင်းတရားကြီးကိုတန်ခါအုပ်ဆောင်ရှင်မာကတ္တဗမထေသူမြတ်ကခန္ဓာဖုံလပတိသင်္ခရဏံတပ္ပဗုဒ္ဓဟိဝဏိတံဟောင်းနွမ်းသည်ကျိုးပဲ့ပျက်စီးသည်ကိုပြင်ဆင်သည့်လုပ်ငန်းကိုဘုရားအစုစုရှင်းမွန်းတော်မူ၏ဟုမိန့်တော်မူ၍ရာဇဂိုဝန်းကျင်ကကြောင်းတိုက်ပေါင်း18ရပ်ကိုပြင်ဆင်ဖို့ရန်လမ်းညွှန်တော်မူခဲ့ပါတယ်ယခုလည်းပဲအလောင်းဘုရားရဲ့နောက်ရွှေတကုံဇီရီတော်ကိုဆက်လက်၍မောမှန်ပြင်ဆင်သည့်ကောင်းမှုရှင်မှာ1963ခုနှစ်မှာနန်းတက်တဲ့အင်းဝဆင်ပြူရှင်မင်းတရားကြီးဖြစ်ပါတယ်1968ခုနှစ်တွင်ငလျင်ပြင်းစွာလှုပ်သဖြင့်ဇီရီတော်ကြီးမှာပထမဖောင်းရည်အထိပြိုကျခဲ့ပါတယ်ပြည့်စရာပန်းတင်းကုန်းကိုပါပြုပြင်ခဲ့ရာမူလပန်းတင်းကုန်းအောက်တွင်စတူရန်သန်တောင်900ဖွင့်ပြီးတိုးချက်ပြင်ဆင်ရပါတယ်အောက်ခြေပြည့်စရာကိုချက်ထွင်ခြင်းဖြင့်အမြင့်အရက်ကိုအချိုးကျမြင့်တင်ခဲ့ရပါတယ်မင်းကြီးဟာမိမိကိုယ်လေးခြင်းနဲ့ညီမျှတဲ့ရွှေ49ပိဿာနှင့်35ကျပ်သားရွှေကိုလေးကိုမြက်ပန်းခတ်ပြီးခြေတော်ရဲမှဆက်သွားဖို့အတိကတ်လူပူဇော်ခဲ့ပါတယ်အခြားခြားလည်းများပြားစွာသောလူပဲပူဇော်ပွဲတို့ဖြင့်ပူဇော်လှူဒန်းခဲ့ကြောင်းကိုကုန်းပေါင်ဆက်မဟာရာဇဝင်ကြီးမှာအကျယ်တွင်အသေးစိတ်ဖော်ပြထားပါတယ်ဇီရီတော်ကိုပြင်ဆင်သည့်လုပ်ငန်းသည်6နှစ်မြတ်ကြာခဲ့ပြီးခရစ်နှစ်1985ခုနှစ်မတ်လ15ရက်ကောဇာတေဂရိ1136ခုတပေါင်းလဆန်း15ရက်မှတီးတော်တင်လူပြည်ကြောင်းကိုမဟာယာဇဝင်ကြီးမှာဖော်ပြထားပါတယ်စင်ပြူရှင်ရဲ့သားတော်စင်ကူးမင်းရဲ့ရွှေနာတော်သွင်းပလိတ်စာအေးခြင်းမှာတကုံဆန်ရှင်အသစ်ပြင်းဟုရွှေစင်ထီးချက်တရားဆက်ကရွှေဆက်ဖြန့်ချီနပေါင်းညီ၍ရွှေနီဖလံပစွန်ခံဖြင့်မောမှန်ပြင်ဆင်ရွှေတီးတင်သည်စသည်ဖြင့်အင်းဝစင်ပြူရှင်မင်းရာကြီးရဲ့ကောင်းမှုတော်ကိုတရားကူး၍ပူဇော်ခဲ့လေသလားဟုဖွဲ့ဆိုပူဇော်ခဲ့ပါတယ်စကိုင်းမင်းလက်ထက်1824ခုနှစ်မှာဖြစ်ပွားတဲ့ပထမအင်္ဂလိပ်မြန်မာစစ်ပွဲဗကံမင်းလက်ထက်1852ခုနှစ်မှာဖြစ်ပွားတဲ့ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲများမှာအင်္ဂလိပ်စစ်တပ်များဟာမြမဗုဒ္ဓဘာသာဝင်တို့၏အထွတ်အမြတ်ထားရာမြမဗုဒ္ဓဘာသာဝင်တို့၏အသင်းနှလုံးပြည့်တဲ့ရွှေတကုံဇီရီတီယာသင်္ကုတ္တရကုန်းတော်ပေါ်တက်ကသိမ့်ပိတ်တက်ဆွဲခဲ့ကြပါတယ်အင်္ဂလိပ်စစ်ဗိုလ်ချုပ်ကင်မဲနဲ့မြမစစ်ဗိုလ်ချုပ်မဟာဗန္ဓုလမင်းကြီးမဟာမင်းလရာဇာတို့ဦးစီးတဲ့ရွှေတကုံတိုက်ပွဲဟာအလွန်အံ့ဩဖွယ်ကောင်းပါတယ်အလွန်လည်းစိတ်ဝင်စားဖွယ်ကောင်းပါတယ်အင်္ဂလိပ်မြန်မာတို့သည်1826ခုနှစ်မှာစစ်ပြေးချင်းစာချုပ်ချုပ်ဆိုခဲ့ကြပါတယ်အဲဒီနောက်မှာအင်္ဂလိပ်တို့ကရွှေတကုံဇီရီတော်ကိုမြမတပ်မတော်အားပြန်လီလွှဲအပ်ပေးခဲ့ရပါတယ်ရွှေတကုံဇီရီတော်ကိုအင်္ဂလိပ်လက်မှမင်းကြီးမဟာမင်းလရာဇာကအခမ်းအနားဖြင့်လက်ခံရယူခဲ့ပါတယ်အင်္ဂလိပ်စစ်တပ်ပြန်ဆုတ်ခွာပြီးတဲ့အခါမင်းကြီးမဟာမင်းလမင်းကောင်ဦးစီးတဲ့မြမတပ်ကရွှေတကုံဇီရီတော်ကိုဝင်ရောက်တက်ဆွဲပြီးတော့နေရာယူကသိမ့်ပိုက်စောင့်ရှောက်ခဲ့ကြပါတယ်1852ခုနှစ်မှာဖြစ်ပွားတဲ့ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲမှာလဲအင်္ဂလိပ်တပ်ကိုဗိုလ်ချုပ်ဂေါ်ရင်ကဦးစီးပြီးမြန်မာတပ်ကိုဗိုလ်ချုပ်သရိုးမင်းကြီးမဟာမင်းလမင်းကောင်ကျော်ဆိုတဲ့စစ်ဦးစီးမှုကြီးကဦးစီးတက်ခိုက်ပါတယ်မြန်မာတပ်ကရွှေတကုံဘော်ကခိုင်မာတပ်စပြည့်ခုခံတက်ခိုက်တယ်အင်္ဂလိပ်တွေကအမြောက်လက်နဲ့ကြီးများနဲ့အလွန်အကျူးပြစ်ခတ်တက်ခိုက်ကြတယ်ဇီရီတော်ကြီးကုန်းတော်ဘော်ကြီးအဆောက်အဦများမှာပျက်စီးမိလောင်ခံရပါတယ်မြန်မာတွေအရေးနဲ့ဆုတ်ခွာသွားတဲ့ကအင်္ဂလိပ်တပ်ကရွှေတကုံကိုသိမ့်ပိုက်ပြီးတက်ဆွဲကရွှေတကုံဇီရီတော်ကြီးနဲ့အခြားဇီရီရန်ဇီရီငယ်များအားလုံးကိုဖောက်ထွင်းဖြစ်စီရတနာများကိုယူကြပါတယ်ရွှေတကုံဇီရီတော်ကုန်းတော်ပေါ်မှာသူတို့ကြဆုံးတဲ့အင်္ဂလိပ်စစ်သားတွေရဲ့ရုပ်လောင်းတွေကိုရွှေတကုံဇီရီတော်ရဲ့တနင်္ဂနွေတောက်ကုန်းတော်ပေါ်မှာသင်္ကြန်လုပ်ပြီးတော့မြုပ်နှံခဲ့ကြတယ်
Chirgon Zero and now pay Mount the Kulongo, Piso Bido, through English Sitajigo, that's sweat Tagayari. English Sibojo Kemben, Bojo Prizaru. Ziroji at one by Don, Pete Yamian net of Poutin do for you. Podan Yerenarigo, sharp way to you, Gajabari. Any English Sibo said that Swedigon Zero, see me come at Piesi Poutin Yadigo. Young Goshi, Yamaru, Makamayan and Pibi. Look, Shasha, Pilla, Jare, Kajama. Yangon Bayangan, Dalahoziga, Dazi, Bigaby, Zirojigo, Yamado, Ginao. Taking sound shuffle, Yama Pialu G to Ugo, Kanta, Dawon, Bigabody. Swedigon City Dogo, Permazon, taking sound shavare, Gobaga Lujima, Utole Pipat. Utole so that talk on a connoisseur chocolate, but Begu Munich, Pamine Bajidokos, came in letter, Menjo, the Hedu Boya. The la mule ya droopy mojongo banza yabat. No loka English sit one down chicket be Molamian net jackamigo, Ochowi neade, Sekero G Pilabat. English soyaga utolego down baby, Swedigon Zedigo pupin, sound shall see body. Sekeji utole had John Gaji ulunin damimi, you be damia, a goony luda napshit. Alonso Moma, Piensen Gabari. Crane, Townshia Ngazangaguni, Mimani, Tonya, the set Chokuni, the Maunas and Sydney and Nima. Parma Zuno Mima, Gobaga Luji, Utoliga, Parma Zuno Mima, Pidurui, Subon Moma, Pubian, Tiro, you, Denlu Gabari. Utoli, Ulune, U on Shuiru, Shuigon Zedidogo, Piensen, P. Tiro that didn't be Zirojima, out some pissy, Palema, Nabiobu tea. They had to set shit down, Tiro, I mean, they said chow down, Salilema. Ballet out coma, Simburo, a piati. They are lazy, corner down, Nalema, Shiget, hello, Subare. A young Ziri, chow set lezu, a chance Ziri, Kuzej, or Jukwa Sinubon, Naya, Jorogo, Alum Pubin Gayaba. It's only English to Piesiga Genio, the need to be said that Sumala, Piesiga, Lizu Double, Swedigon Zirojima, Utolina, Yamabiro, Sirena Hundara Honja, English to, they said the Danya, Danjamia, Quepio B, Bagari, Joke, Twin or a dying, the Pez or Pumi and Gendo, Pianli Yoshi Lagavali. Utole has Swedigon, Zirirogo Moma, Piensen Tokdea night. Yango Shi, Yamaro. Bien and long so down so mook go chicken you. Swedigon Zero Jim, Tanangoni down English sitting yango, Pesha, Toten, there. Swedigon Zero G, Nippon the town Leajo, Kayima. But Amazono Yadan Luji, Yadan Pian Luji, Uto Leha, Town Shea, Chauset go that goes at don't need well long ever. Utoli City, English let out Yoni Jade, Yango Mudamiaha. Swedigon Zero Jigo, Tito de Tanyang, Swinwi Time in Jabia Mare. Town Konia Conasang Agunega, Simbusi Mindia Tilugere, Tiro Jima. Nebon Kuze, Nanimia, the Danjavi, O Men Yen Gabi. Erajan Ledoya, Seropiaji, Upiane, Yango Mu, but Sudan Yama needed Jonagaji, Uton Auno. Cao Song be Condishi Lujimia Apuega, Tiro Dico, Deluyan, Time and Yin Nine, Piensen Gayabari. Eric Gobaga Apuega, Lugron, we Kokane Kama, which are Don Don Jo Yashi de Edwet, which are Don Don Malonga, and Amamia, Gimala, Dawani Edwet, Shembayan Bama, Membama, Pimi, who Son Jaga, Meta Yakanza, ye bido, Tepimanangang. Mendo Miniaji Tan, Uton Ango Silvi, a Lucansa, Setun Yavare. Meno Miniaji Ale, one Yoso Lekami, Simburo, Satburo, Namianaro, Sweetiro Rogo, Navara Good, Siche Mom, Pulo, Si, Yango Muto, Pulai Pare. Tutia English Yamasipo be, down by Miao by Napan Quege be the Vire, Name, Ucho Chen Caniare.
မြန်မာပြည်မှာမြန်မာတို့ရဲ့အသည်းနှလုံးပြည့်သည့်ရွှေတကုံသည်မြန်မာမင်းတို့နယ်မြေမှာမဟုတ်ပဲအင်္ဂလိပ်တို့နယ်မြေမှာဖြစ်နေခဲ့တဲ့အတွက်ဒီတော်ဒါယကာပစ္စမသင်္ကာယနာတင်မင်းတုံမင်းရကြီးကလည်းအင်္ဂလိပ်တို့နယ်မြေသို့လာရောက်ခြင်းကအလိုတော်မရှိခဲ့ပြီအင်္ဂလိပ်တွေကလည်းသူတို့နယ်မြေကိုမြန်မာမင်းကြီးကြွရောက်ပြီးထီတော်တင်ပွဲနှင့်ရောလျက်ပြည်သူလူထုလှုပ်ရှားအောင်ကြမှုတစ်ခုခုဖြစ်မည်ကိုစိုးရိမ်ခဲ့ပါတယ်တို့ဖြစ်ခြင်းကြောင့်ထီတော်ဒါယကာမင်းတုံမင်းတရားကြီးကလည်းထီတော်ကိုယ်တိုင်လီမတင်ရပဲရွှေတကုံဖျားပေါ်မှာလီရေစက်မချရပဲမန္တလေးရွှေနန်းတော်တွင်မှာပဲထီတော်ကိုရေစက်ချလှူဒန်းမန္တလေးမြို့မှာရန်ကုန်မြို့သို့ကိုယ်စလဲလွှတ်၍တင်းလူပူဇော်စေခဲ့ပါတယ်ရွှေထီတော်ကြီးကိုရန်ကုန်မြို့သို့သယ်ဆောင်ရ၌ပုပ္ပမြို့သားမင်းကြီးမဟာမင်းကျော်မင်းတင်ကိုကောင်းဆောင်စေ၍စရေတော်ကြီးမင်းမဟာတိရိကျော်သူအသုံးစရေမင်းနေမျိုးသူရိန်ရွှေရိုက်ဆိုးမင်းလမင်းတင်ရာဇာရွှေရိုက်စရေသင်္ခစီသူကျော်တို့ကိုကြီးကြပ်လိုက်ပါစေ၍ရေနန်းဆက်ကြာသင်္ဘောဖြင့်ရန်ကုန်မြို့သို့ပို့ဆောင်ခဲ့ပါတယ်1882ခုအောက်တိုဘာလ3ရက်နေ့မန္တလေးတန်လျက်မော်စိတ်ကမ်းမှထွက်ခွာခဲ့ရာအောက်တိုဘာ22ရက်နေ့မှာရန်ကုန်မြို့ရန်ပုံခွင်းစိတ်ကမ်းလို့ခေါ်တဲ့လမ်းမတော်စိတ်ကမ်းသို့ရောက်ရှိခဲ့ပါတယ်ရန်ကုန်မြို့သူမြို့သားတွေပျော်လွန်းလို့ကမ်းလုံးကျွတ်မြကြိုးဆိုခဲ့ကြပါတယ်ရွှေထီတော်ဘုံခနစစ်သတ္တဖူးငမြနာစိန်ဘူးတော်တို့ကိုမြို့လုံးကျွတ်ပွဲလန်းတဲ့ပင်ခင်းချင်းပြီးတင်ကုတ်တရကုန်းတော်ဘုံသို့ပင့်ဆောင်ခဲ့ကြပါတယ်ဤတွင်တရာကောင်းရသည့်ရန်ကုန်မြို့သူမြို့သားမြန်မာမုံကရင်စားတဲ့တိုင်းရင်းသားအပေါင်းကရွှေငွေစိန်ကြောက်ဗရမယရတနာမျိုးစုံတို့ဖြင့်ပြီးတဲ့ဗတိလက်စွပ်လဲဆွဲနှောင်းလက်ဝတ်တန်းစာတို့ကိုစေတီတော်ကြီးကလှူဒန်းသည်မှာမရေမတွက်နိုင်အောင်ရှိခဲ့ပါတယ်1882ခုနိုဝင်ဘာလ19ရက်နေ့မှာစင်ပြူရှင်မင်းကြီးလှူထားခဲ့တဲ့ရွှေထီတော်အဟောင်းကြီးကိုချမင်းတို့မင်းနေရာကြီးလှူသည့်ရွှေထီတော်သေးကြီးကိုစတင်လှူပူဇော်ခဲ့ပါထီတော်သေးကြီးတင်လှူစဉ်ရင်ပြင်တစ်ခုလုံးပြားပန်းခတ်မြစီကားစွာတက်ရောက်ကြီးညိုကြတဲ့ရန်ကုန်မြို့သူမြို့သားလူအုပ်ကြီးကဝမ်းသာပီတိဂွမ်စီတိတို့ဖြစ်ကြကအောင်ပါလေးတပြေပန်းနဲ့ရေချမ်းကိုလောင်ဘုံတော်ကြီးလိုသက်တော်ရှိဒုတွေရေချမ်းအိုဟိရေလိုအေးတဲ့မြို့ရန်ကုန်တရားဘုံနဲ့ဒုမလဲဘူးထီတော်ပွဲမှုနှွဲ့ပျော်ခြင်း6ရွာနတ်ခွင်ရောက်လိမ့်မလွဲမကြဘူးတဲ့ဂုံတူးတွေသေသူကိုပင်တရသည်ပွဲလေးမွေမြန်းနဲ့နန္ဒကုံရတနာမျိုးစုံလှူလိုက်ကြစို့စသည်ဖြစ်တန်ကြတ်တွေတချင်းတွေတိဓာတ်တွေရတုတွေအမျိုးမျိုးကြပြားမျိုးစုံတို့ဖြင့်ဖွဲ့ဆိုကားအဖွဲအနွယ်မျိုးစုံတို့ဖြင့်တီကျူပူဇော်ခဲ့ကြပါတယ်ပစ္စမသင်္ကနာတင်မင်းတို့မင်းကြီးရဲ့ရွှေထီတော်ကြီးမှာဘုံ9ဆင့်ရှိပါတယ်ပထမဘုံမှာအဝ14ပေနှင့်9လက်မှအယက်3ပေနှင့်6လက်မှဒုတိယဘုံမှာအဝ10ပေနှင့်6လက်မှအယက်2ပေနှင့်9လက်မှတတိယဘုံမှာအဝ9ပေနှင့်6လက်မှအယက်2ပေနှင့်6လက်မှစတုတ္ထဘုံမှာအဝ6ပေနှင့်4ပိုင်း3ပိုင်းလက်မှအယက်2ပေပစ္စမဘုံမှာအဝ9ပေအယက်2ပေဆဋ္ဌမဘုံမှာအဝ4ပေ4ပိုင်း3ပိုင်းလက်မှအယက်1ပေ9လက်မှပတ္တမဘုံလို့ခေါ်တဲ့ထိတ်ဆုံးဘုံမှာအဝ3ပေနဲ့2ပိုင်းလက်မှအယက်2ပေနဲ့6လက်မှအသီးသီးရှိကြောင်းကိုကုန်းပေါင်းဆက်မဟာရာဇဝင်တော်ကြီးမှာမှတ်တမ်းတင်ထားပါတယ်။ကြီးတော်ကြီးအယက်တော်မှာစိန်ဘူးတော်ထိတ်အထိညံတော်33ပေနဲ့6လက်မှရှိပါတယ်။ကြီးတော်ကြီးမှာမင်းတို့မင်းကြီးဤကောင်းမှုတော်အဖြစ်ရွှေစင်200တပိတ်တာ29ကျပ်သားနဝရကျောက်မြတ်ရတနာအလုံးပေါင်း36,410 တလုံးတို့ပါဝင်ပါတယ်။ပြည်သူတို့ရန်ကုန်မြို့သူမြို့သားတို့လှူကြတဲ့ရတနာများမှာမြောက်များစွာပါဝင်ခဲ့ပါတယ်။မင်းနှင့်ပြည်သူရ
ကြီးပြူစွာလက်တွဲဆင်နွှဲကြကြတဲ့စေတီရပူဇာပွဲကြီးမှာ1882ခုနိုဝင်ဘာလ26ရက်နေ့မှာရွှေထီတော်ကြီးဤငမျက်နာတော်စိန်ဘူးတော်အထိအစဆုံးအလုံးစုံတင်လူပြည်စီအောင်မြင်ခဲ့ကြောင်းကိုကုန်းပေါင်းဆက်မဟာယာဇဝင်ကြီးမှာမှတ်တမ်းတင်ခဲ့ပါတယ်ရွှေတကုံစေတီတော်ကြီးဤသမိုင်းမှာမင်းတို့မင်းကြီးဤထီတော်တင်ပွဲသည်ထူးခြားမှုတရားဖြင့်မှတ်တမ်းတင်ခဲ့ရပါတယ်ထီတော်ကြီးကိုရန်ကုန်သို့ပို့တဲ့ကာလဟာအောက်မြန်မာပြည်တစ်ပိုင်းသူ့ကြုံဖြစ်ခဲ့ရပြီးနှစ်90ပြည့်လူကာလဖြစ်ပါတယ်မင်းတို့မင်းကြီးမန်းလေးရွှေမြို့တော်ကိုတီထောင်ဖန်ဆင်းရွှေနှန်းဆန်ခဲ့တာ14နှစ်မြတ်ကြာမြင့်ခဲ့ပြီဖြစ်တဲ့ကာလဖြစ်ပါတယ်မြန်မာတွေလွတ်လပ်ရေးဆုံးရှုံးခဲ့ရပြီးအစိုးရနှစ်ခုအောက်မှာတကွဲတပြားစီနေကြရတဲ့ကာလဖြစ်တော်လဲဘာသာရေးသာသနာရေးလူမျိုးရေးအဆက်ရှိတဲ့မြန်မာအရေးအရာမှာတင်ကြီးတညွတ်တီမကွဲမပြားတသားရီဆောင်ရွက်ကြခြင်းဖြစ်ပါတယ်ရန်ကုန်မြို့မှာရှိတဲ့အင်္ဂလိပ်အစိုးရဟာထီတော်တင်ပွဲကြီးကိုကြောင်းပြီးမြန်မာတို့စူပူလှုပ်ရှားမိကိုလိဆိုရင်လည်းထဲအောက်မြန်မာတို့စီးလုံးမိမိကိုလည်းဆိုရင်ပါတယ်ဒါပေမဲ့မြန်မာမင်းတို့ဩဇာအာဏာသည်အင်္ဂလိပ်မင်းတို့နယ်မြေမှာရှိတဲ့မြန်မာတို့ရဲ့အပေါ်မှာအထူးပင်တက်ရောက်လျက်ရှိနေခဲ့ကြောင်းကိုအင်္ဂလိပ်တွေနောက်မှသိကြပါတယ်မင်းတို့မင်းကြီးအလှတော်ဖြင့်ထီတော်တဲ့တင်းလှူတပ်ပေတော်မူသောရွှေတကုံကိုကင်မင်းကြီးဦးကောင်းကရွှေတကုံပွဲတေးတပ်ဖြင့်ရေးစပူဇော်ပါတယ်လေနရီရေဒီမြပါတဲ့ဘွေမဟိမြေတိခမှာဇေဒီကနိတုံကေသီလှတရှိဆုံးတဲ့ရွှေတကုံမြဖြာမိရမိုက်ရေလျံဆုံးတဲ့မြေရန်ကုန်တိုင်းသူရှိထား6ရောင်ပွင့်ညီးထွေထွေမိရေလေးလော်ရှာအောက်မဆုံး6ပုံသားတိုင်ပညွတ်တော်လေးရဲ့ပူဇော်နေသောင်းထောင်အဝါမြတော်လဲပမာဏဘက်မလျောသိင်ခုံမြင့်ဂုံပေါ်မှာရွှေဖုံးတော်ထိန်ထိန်ပပါလို့နေညရန်ခါမဟူလင်းပွဲလျံလူသုံးဘုံသူမှန်ကူငယ်တယံဘူးထောစောရှိလေလို့ကင်းုံမင်းကြီးကဆက်ဆိုးပူဇော်ခဲ့ပါတယ်1852ခုနှစ်ကရွှေတကုံစေတီတော်ကြီးနှင့်တကွအောက်မြန်မာပြည်တစ်ပိုင်းအင်္ဂလိပ်လက်အောက်ရောက်ရှိခဲ့ရပြီး1885ခုနှစ်မှာမန္တလေးမြို့အပါအဝင်မြန်မာတနိုင်ငံလုံးအင်္ဂလိပ်လက်အောက်လုံးကျရောက်ခဲ့ပါတယ်မြန်မာတို့၏နောက်ဆုံးပြီးမင်းတို့မင်းကြီး၏သားတော်ဒီဘောမင်းသားမှာအင်္ဂလိပ်တို့ကနန်းချဖမ်းဆီးခေါ်ဆောင်သွားခဲ့ရန်ကုန်သို့အရောက်ရွှေတကုံစေတီတော်ကိုတက်ရောက်ဖူးမြော်ခွင့်မရခဲ့ပဲအိန္ဒိယပြည်ရတနာဂီရီသို့လိုက်ပါသွားခဲ့ရာသင်္ဘောဘောမာသာသူဖခင်ကောင်းမှုတော်ပြီးသည့်ရွှေရောင်တဝန်းဝန်းနဲ့စေတီတော်ကိုမှန်းဆဖူးမြော်အလွမ်းတော်ဖြစ်ခဲ့ရပါတယ်ဒိန်နဝါကြီးအုပ်ချုပ်မှုအောက်မြေသို့ရောက်နေစေကမူမြမဗုဒ္ဓဘာသာဝင်တို့သည်အမျိုးဘာသာသနာယဉ်ကျေးမှုစာပေတို့ကိုအသက်ဆုံး၍စောင့်ရှောက်ခဲ့ကြရာရွှေတကုံစေတီတော်ကြီးမာလီသာသနာဘာသာကိုချစ်ကြည်ညိုသည့်မြမအလှရှင်တို့၏အလှဒါနတယုတရပြုစုစောင့်ရှောက်ထိမ့်သိမ့်မှုကြောင့်ဝင်းဝါဝါတင်းတဲတပဲတီးနေတော်မူနိုင်ခဲ့ပါတယ်ဘုရားကုန်းတော်ဘာဖဏစီးတဲ့အင်္ဂလိပ်တွေကိုတိုက်ပွဲဝင်အရေးဆိုကန့်ကွက်ခဲ့ခြင်းဘုရားကုန်းတော်ဘာမှာတပ်ဆွဲထားတဲ့အင်္ဂလိပ်စစ်တပ်ကိုကန့်ကွက်၍ကုန်းတော်ဘာမှာနှင်းချခြင်းတနင်္ဂနွေတော့ကုန်းတော်ဘောကအင်္ဂလိပ်စစ်သည်များကိုရွှေ့ပြောင်းဖြစ်သိမ်းဖို့တောင်းဆိုတိုက်ပွဲဝင်ခြင်းစသည်ဖြင့်ရှေးခေတ်မြန်မာတို့ဘာသာသာသနာစောင့်ရှောက်ပုံများမှာပီတိလီရွှမ်းကျက်သီလီဖြန်းအာယံဝန္တာဝေရာကောင်းလာပါလေအင်္ဂလိပ်လက်အောက်မှာပင်1888ခုနှစ်မှာငါလျင်လှုပ်လို့မြေတို့ခတဲ့စိန်ဘူးငှက်မျက်နှာတို့ကိုတစ်ချိန်မွန်းမှပြင်းစင်အသစ်တင်းလှူခဲ့ရပြန်ပါလေ1919ခုနှစ်မှာတစ်ချိန်လှုပ်တဲ့ငလျင်ကြောင့်ရင်သွားတဲ့ပိန်းတဲ့တိုင်ကိုပြင်ဆင်ခဲ့ရပါတယ်1920ခုနှစ်မှာစိန်ဘူးငှက်မျက်နှာတော်ကိုအသစ်တစ်ပါးတင်းလှူခဲ့ရပြန်ပါတယ်1930ခုနှစ်မှာလှုပ်တဲ့ငလျင်ကြောင့်မြေတို့ခတဲ့စိန်ဘူးငှက်မျက်နှာတော်ကိုအသစ်
ဖြစ်အောင်ပြင်ဆင်၍1930တခုအေဘီလာတွင်ဇီရီတော်ကြီးဘော်သို့တင်လူပူဇော်ခဲ့ပြန်ပါတယ်။ဤသို့လျှင်ခေတ္တပိုင်းအဆက်ဆက်တဘာဝဘေးဒဏ်အချက်ချက်တို့ကိုသီးခံခြင်းများစွာဖြင့်ကြော်ဖြတ်တော်မူလာခဲ့ရတယ်။မြတ်ဖျားရွှေတကုံမှာခေတ္တမိုင်းအတန်တန်လောကဒံမုံတိုင်းတို့တိုးဝှိရိုက်ခတ်လေးလေးယရနာမျိုးစုံနဲ့ယဉ်ကျေးမှုလက်ရာအဖုံဖုံတို့တိုး၍လာခဲ့လေးလေးသာဖြစ်ပါတယ်မြန်မာတို့ဤရာဇဝင်သာသနာဝင်ဂန္ဓဝင်စာပေဝင်အနုပညာဝင်တို့ကိုလေ့လာသည့်အခါရွှေတကုံမပါလဲမပြည့်စုံဘယ်နည်းနဲ့မှမလုံလောက်ပါမြန်မာတို့ဤမြတ်ဗုဒ္ဓကိုအစဥစွာဖူးမြင်ခွင့်ရဗုဒ္ဓဘာသာလူသားအစမြန်မာကဟုဆိုသည့်အခါထိုသမိုင်းကိုရွှေတကုံကအခိုင်အမာသက်သေပြပါမည်တိရိဓမ္မသောကမင်းကြီးဇေဒီတော်တို့သည်မြတ်ဗုဒ္ဓဤနောက်နှစ်200ကျော်နှုတ်ကြခဲ့ပါတယ်မြန်မာတို့ဤရွှေတကုံဇေဒီတော်သည်မြတ်ဗုဒ္ဓနှင့်ခေတ်ပြိုင်ဖြစ်ခဲ့ပါတယ်ဟိန္ဒူဘာသာဝင်နှင့်ဂျိန်းဘာသာဝင်တို့ဤဇေဒီပထိုးများအကြမ်းမှာထိုးဖောက်လာခဲ့ရတဲ့အာသောကမင်းကြီးဇေဒီများသည်4000တစ်မျိုးအပုအလုံးအဝိုင်းတစ်မျိုးဖြင့်ဟိန္ဒူဂျိန်းယဉ်ကျေးမှုတို့၏ဩဇာအငွေ့အသက်မကင်းနိုင်ခဲ့ပါမြန်မာတို့၏ရွှေတကုံသည်အိန္ဒိယပြည်ကစေတီဆိုသည့်ဇေဒီများကိုမြေဖြားခံခဲ့တော်လဲအိန္ဒိယဟန်လုံးမပါဟိန္ဒူတို့ဩဇာအငွေ့အသက်လုံးလျာကင်းမြန်မာပြည်သားတဲ့မြန်မာအတွေးခေါ်ယဉ်ကျေးမှုဇယက်လက်ရာထီရီကြီးဖြစ်ခဲ့ပါလေဤသို့ရှုမကြီးဝဲတင့်တယ်တပ်ပေလှသည့်လက်ရာမျိုးစုံကိုစီရီအမျိုးမျိုးတို့စုအောင်ရာအိန္ဒိယပြည်မှာပြန်ရှာ၍မတွေ့နိုင်တော့ပါမရရှိနိုင်တော့ပါသောနာဘုံမိဟုနိုင်ခံရသည့်ရွှေနိုင်ငံသားတို့ယဉ်ကျေးမှုမှာအံ့ဖွယ်ကောင်းသည်သာဖြစ်အင်ဒိုနီးရှားဂျာဗာကျွန်းပေါ်ကဘော်ရဘူရူဇီရီကြီးကိုကြည့်ပါဟိန္ဒူယဉ်ကျေးမှုကိုခြေခံပြီးတိဆောက်ခဲ့တာမှန်တော့လေထိုလက်ရမျိုးကိုအိန္ဒိယပြည်မှာပြန်ရှာပြီးမတွေ့နိုင်ဘူးကမ္ဘောဒီးယားကအန်ကောဝကျောင်းတော်ကြီးကိုကြည့်ပါဟိန္ဒူယဉ်ကျေးမှုကိုခြေခံပြီးတိဆောက်ခဲ့တာမှန်တော့လေထိုလက်ရကိုအိန္ဒိယပြည်မှာဘယ်မှပြန်ရှာပြီးမတွေ့နိုင်ပါစန်ချီဇီရီတို့ကကြောက်တီးအဆင့်စင်ကိုချင်းချင်းထိထပ်ဆက်ဆက်လိုက်လျင်မြမဇီရီများကဖောင်းရည်များနှင့်နီးစပ်ဟန်ရှိတော်လဲမြမဇီရီတော်များဤဖောင်းလုံးအရစ်များသည်အိန္ဒိယအငွေ့အသက်မှကင်းလွတ်တဲ့မြန်မာမှုအနုပညာသက်မြတ်သာဖြစ်ခဲ့ပါလေစန်ချီဇီရီတော်ကထမင်းဦးဖောင်းပုံအလုံးကြီးသည်မြမဇီရီများနဲ့သပိတ်မှောက်ပုံနှင့်တူသည်ဟုဆိုခြင်းဆိုနိုင်တော်လဲသပိတ်မှောက်အောင်နာကခါစီဖောင်းပြဖောင်းလုံးခေါင်းလုံးပုံတို့ဖြင့်အမွန်းတင်လိုက်သည့်အခါတိုက်တော်ယဉ်ကျေးမှုအငွေ့အသက်ကင်းတန်ရှင်းသည့်မြမယဉ်ကျေးမှုလက်ရာစစ်ဖြစ်ခဲ့ရပါတယ်။ထိုင်းနှင့်ပြည်ဟိုစီရီများမှလည်းထိငှက်မျက်နှာစိန်မှုတို့တင်လို့ပူဇော်သည့်ထုံးစံမရှိခဲ့ပါ။မြန်မာတို့ဟာလောကုတ္တရာယရဏတို့စုဝေးရာစီရီများကိုလောကီယရဏမျိုးစုံတို့ဖြင့်စုပုံတင်လူရသည်ကိုနှစ်ထုံအားရရှိလာပါလေ။မြန်မာနိုင်ငံကျောင်းကိုရေးသားပြောဆိုကြသည့်အခါတိုင်းမည်သူမဆိုရွှေတကုံဇီရီတော်ကိုခြံထား၍ပြောမရပါသာသနာဝင်တို့၏စုဝေးရာသည့်ရွှေတကုံရာဇဝင်တို့၏စုဝေးရာသည့်ရွှေတကုံသမိုင်းမျိုးစုံတို့၏စုဝေးရာသည့်ရွှေတကုံပကြီးပပုပပဲပဒင်ပဒင်ပယံစတဲ့ပန်းဆယ်မျိုးတို့၏စုဝေးရာပန်းမျိုးစုံသည့်ပန်းပုံကြီးသည်မြတ်ဖျားရွှေတကုံမြမလွတ်လပ်ရေးနောက်ခံအကြောင်းအရာမျိုးစုံသည်ပင်လျင်မြတ်ဖျားရွှေတကုံမှာစုပုံနေသည်ဖြစ်ပါတယ်ရွှေတကုံစီရီတော်သည်အိန္ဒိယပြည်ဗုဒ္ဓဂယာဒေသကိုမြစ်ဖြားခံခဲ့တော်လဲတိဆောက်ထားသောလက်ရသည်မြန်မာတို့၏ပိတုကလက်ရစင်စစ်ဖြစ်ပါတယ်စီရီတော်ကိုစိတ်စိတ်ငုဖူးမြော်ကြည့်ပါအခြေခံစိတ်ပိုင်းအချို့သည်ရှားဗုဒ္ဓဘာသာနိုင်ငံများကဇီဒီပထိုးများ၏
အခြေခံအဖြစ်တူကျင်တူကြမည်ဖြစ်တော်လဲဤသို့ကလေးချောမှုပြပြလှပတင်တဲ့တပ်ပေးတဲ့အမွန်တင်တန်စာစင်ထားခြင်းမျိုးကိုကခြားနိုင်ငံများမှာမတွေ့နိုင်ပါဘူးရွှေတကုံနှင့်ခေတ်ပြန်စီဒီများကိုပင်အခြားနိုင်ငံများမှာမတွေ့နိုင်ပါရွှေတကုံသည်မြမကိုယ်ပိုင်မူဟန်မြမအမှုပညာမြမသဘောမြမလက်ရမြမစိတ်ဓာတ်မြမတို့တိကျကိုယ်ပိုင်ဟန်ဖြစ်ပါတယ်စေတီတော်ကြီးသည်ပြေပြည့်နှွေနှောင်းတယ်စေတီတော်ကြီးကိုအမွှန်းတင်တိဆောက်ကြတဲ့ဟန္တာဝရီပညာကျမ်းဟန္တာဝရီဘေမာကြီးရှင်စောပုအင်းဝဆင်ပြူရှင်တို့ခေတ်မှာစစ်မဲ့မရှိတိုင်းပြည်ငြိမ်းချမ်း၍ငှားရသောခေတ်ဖြစ်ပါတယ်စေတီတော်ကြီးပုံတော်ပြည့်ပြည့်ချင်းပျော့ပြောင်းခြင်းနှွေနှောင်းခြင်းစိတ်ချမ်းမြေ့ဝယ်ရှိခြင်းတို့သည်ထိုခေတ်ထိုမင်းနှင့်ထိုပြည်သူတို့၏သဘောကိုပြီးပြင်းစွာဖော်ပြနေတဲ့ပန်းဆယ်မျိုးပညာရှင်တို့၏လက်ရမွန်အထူးအဖြင့်ပယံကျော်တို့၏လက်ရမွန်ဖြစ်ပါတယ်မြမအနုပညာပြည်သူကပညာရှင်တို့သည်အံ့ဩဖွယ်ကောင်းလာပါတယ်ဒီဟိုအိန္ဒိယတရုတ်ပြည်တို့မှရရှိတဲ့ဘာသာရေးယဉ်ကျေးမှုမှန်သမျှကိုယ်ပိုင်အနုပညာဖြင့်လုံးဝပြောင်းလဲယူလိုက်ကြခြင်းဖြစ်ပါတယ်ကမ္ဘာအန်ချီဘွယ်တစ်ပါးဖြစ်တဲ့မြတ်ဖျားရွှေတကုံ၏လက်ရမျိုးကိုကမ္ဘာမှာမြည်သည့်တိုင်းပြည်မှာရှာဖွေ၍မတွေ့ရှိနိုင်တော့ပါရွှေတကုံစီရီတော်ကြီးကိုအင်္ဂလိပ်မြန်မာပထမစစ်ပွဲအချိန်ကအင်္ဂလိပ်တွေဟာအတွင်းပိုင်းကိုတူးဖော်ကြည့်ရစီဒီခုနှစ်ထပ်တွေ့ရကြောင်းသူတို့မှတ်တမ်းတွေရေးခဲ့ပါတယ်ဒါကြောင့်လူရှင်ဆက်ဆက်တို့ဆင့်ကငုံ၍တီဆောက်ခဲ့ကြအကြောင်းကောင်းကောင်းကြီးသိနေပါတယ်မြန်မာတို့ဇီဒီများနဲ့အောက်ခြေကပန်းတင်ကုန်းကစပြီးပစ္စယခေါင်းလောင်းပုံခါးစည်းတပိတ်မောက်ဖောင်းရည်ကြားမောက်ရွယ်သည်ကြားလန်းခြေရသည်ငပြောဘူးတို့အစင်းစင်တီဆောက်ထီတော်ဘုံခုနှစ်ဆင့်သတ္တဘူးငမျက်နာစိန်ဘူးအထွတ်အဆင့်ဆင့်အမွန်းတင်မွန်းမှန်ပူဇော်ခဲ့ကြပါတယ်ဤတွင်ဘယံပန္ဒမောပဒိန်ပဒင်းစတဲ့ပန်းဆယ်မျိုးတို့စုဝေးပုံဖော်ထားခြင်းကိုပြမသကြားနတ်အများကတစည်းစုဆောက်တန်လျက်တွေကိုကင်ဆွဲပြီးကိုယ်တိုင်မင်းထွင်းပေါက်တီဆောက်ထားကြလျော်သလားဟုမှတ်ထင်ရကြောင်းကိုစကိုင်းထောင်တင်စလင်းလက်ရပြည်ပနဝရီသုံးမိရတဲ့နဝရီကြီးကတက်ခေါင်းတိုင်၍ရွှေဆိုင်ရွှေနှင့်ရွှေစင်စစ်ကိုဒီရစ်ပုံပြင်ခန့်စီရင်လျက်ပုတ်တင်မျက်နှာမြမဆောင်သွားတကြားကျိုးပနတ်ကားငင်စေစူးဆောက်ထွေဖြင့်ပွ၍ပြီးမြောက်တီလာရောက်တော့မောက်ရောင်ထိန်လျံရှိန်တက်ဖြူတကုတေစာအဝါအလျံမညံမဆဲပြန်ဝဲမတိတ်လျံဖိတ်သည်ညိုညိတ်ထွန်းတဲ့ပတ်မြဆဲလို့ဖွဲ့ဆိုတီကျူးပူဇော်ခဲ့ပါလေ1980ခုနှစ်ကမြေငလျင်လှုပ်သည့်အတွက်စီရောကြီးပိန်းနေတဲ့ဆောင်းသွားတာကိုစိန်မှုတော်မျက်နာတော်တို့ကိုမချပဲပြင်ဆင်မွမ်းမံခဲ့ကြပါစေတီတော်ဆောင်ချုပ်ရေးဂောဘကအဖွဲ့သည်ဩဝါဒစရိယဆရာတော်ကြီးများထံမှဩဝါဒကိုခံယူကြ၍မိသားတပ်ဖွဲ့ပြည်သူရဲတပ်ဖွဲ့အင်ဂျင်နီယာများအဖွဲ့ပြည်သူကပညာရှင်များအဖွဲ့သူဒေသနာပညာရှင်များအဖွဲ့စုလေးဗုဒ္ဓထောင်ကဘာ၏ဇီတိများ၏ဂောဘကအဖွဲ့များနှင့်ဘာသာရေးသာသနာရေးအသင်းအဖွဲ့ပေါင်း29ဖွဲ့တို့ပူးပေါင်းစုဆောင်းကပြန်လီမွမ်းမံပြည့်စင်ခဲ့ကြပါလေအခုကငါတို့ဤမြတ်မောက်ကာလ1999ခုဧပြီလ1360ပြည့်နှစ်တကူလတွင်နိုင်ငံတော်အေချမ်းသာယာရေးနှင့်ဖွံ့ဖြိုးတိုးတက်ရေးအစိုးရအဖွဲ့နှင့်ဇေဒီတော်ကြီးဤခောဘကအဖွဲ့ပညာရှင်များအဖွဲ့စေရနာရှင်များအဖွဲ့စိတ်ကံအင်ဂျင်နီယာများအဖွဲ့သင်္ဘောချင်းအင်ဂျင်နီယာများအဖွဲ့နီးပညာတက္ကသိုလ်ဆရာကြီးများကွန်ပျူတာပညာရှင်များ
ရုပ်မြင်သံကြားဗီဒီယိုကင်မရာပညာရှင်များအစရှိတဲ့ပညာရှင်ဘောင်းစုံတို့အမှုပညာရှင်ဘောင်းစုံတို့ပေါင်းစု၍တန်ခမာနယကအဖွဲ့နှင့်ဩဝါဒစီရဆရာတော်ကြီးများထံမှဩဝါဒခံယူ၍နှစ်ပေါင်း128နှစ်သက်တော်ရှိပြီဖြစ်ပြီးအိုမင်းနေသောမင်းတို့မင်းရာကြီးထီတော်ဟောင်းနေရမှာတန်မဏိထီတော်သစ်ကိုစားထုတ်၍ငွေကြသိန်းပေါင်းမြုပ်များစွာကိုရဲစွန့်လွတ်လှူဒန်းပူဇော်ခဲ့ကြပြီဖြစ်ပါတယ်ယခုငါတို့မျက်မှောက်ခေတ်နိုင်ငံတော်အချမ်းသာယာရေးနှင့်ဖွံ့ဖြိုးတိုးတက်ရေးအစိုးရဖွဲ့ကရွှေထီတော်သစ်ကြီးကိုတင်လှူပူဇော်တဲ့အခါမှာရွှေထီတော်သစ်ကြီးကိုတိဆောက်ရာ၌3 လအတွင်းမှာအပြည့်အပိုင်တိဆောက်ပြီးတော့လှူဒန်းပူဇော်ခဲ့ကြတာဖြစ်ပါတယ်ဒီတော်ကြီးလှူဒန်းပူဇော်ပွဲမှာမင်းနဲ့ပြည်သူကြီးပြူစွာလက်တွဲပြီးတော့လှူဒန်းကြတဲ့အလှူငွေဟာကျပ်ငွေသိန်းပေါင်း1,080နိုင်ငံခြားငွေမျိုးစုံရတနာပစ္စည်းအမျိုးအစားပေါင်း6,500ကျော်884ကီလိုဂရမ်ကျော်နဲ့ရွှေစံပိတ်တစ်ချိန်ပေါင်း80ခန်းတို့ဖြင့်ရွှေတကုံစီရီတော်ကြီးကိုတင်လှူပူဇော်ခဲ့ကြတာဖြစ်ပါတယ်ဒီကဲ့သို့ကြီးကျယ်တန်အောဝဲကောင်းတဲ့စီရီယပူဇာပွဲကြီးကိုပူဇော်ကြတဲ့အခါမှာလေဒီပန္တိတဤမကိုက်ရှောင်းကေးချီရွှေတကုံထီတော်တင်ရတုကိုပြေး၍တတိယရွတ်ဆိုကြည်ညိုမိပါလေမကိုက်ရှောင်းကေးပရမေတိစိန်တေနိတုံရွှေတိကုံကိုခိုးလုံးဝန်းကျင်မွန်ပယံနှင့်မြန်ခွင်ပိုင်နှင်းနေနွယ်မင်းတို့မူရင်တက်ဆင့်တိုးကမြင့်၍ချိပင်ချိန်ပန်းအတန်တန်တိသမန္တခိုင်မြတ်တိုင်းနှင့်ပါဝိုင်းထတ်ချက်ပြင်ဆင်ခဲ့ရှင်နန်းရွယ်ကံပုရှင်စောပုနှင့်ပြည်သူမြင့်နှင့်ဇာတိရတုတစ်တစ်ရောင်ကြီးမွမ်းမံပြီးသောရွှေထီးတပင်ဆင်ပြူရှင်လီမွန်းတင်ကော်ရောပြုပြီးတော်သည်ဇေယောဓာတ်ဖက်ကုန်းပေါင်းဆက်ဝဲကနဲ့ဖြန့်ချင်းမြေဒူးမင်းဟုတနှင်းထွတ်တင်ဆင်ပြူရှင်နှင့်ရွှေစင်မန်တိုင်းတောင်ကြီးရင်တို့မခိုင်ရိမ့်ငိုက်ကိန်းအဆိုင်ဝဲမခိုင်ပန်းငုံရွှေတကုံကိုလုံးစုံမူလဗလင်မှလျင်ပြင်စပြုပြီးထီတော်ထီအောင်သိတိချင်းရောက်တစ်ချိန်မြောက်ခဲ့ထို့နောက်ပင်စင်သင်္ကားရင်သည့်ဘယင်ဘက်ကင်းမင်းတုံးမင်းလျင်ဖြန့်ကျင်းဖြူလွထီဝန်းကြွသောအကျဉ်ကောစာဒုက္ခခဝဲမြမဟိကျွေးနိုးစော်ရီကြောင့်ကိုလေးရွှေမြတိုင်းမကအောင်ဟေမသိင်ကြီးစိန်ကြောက်စီ၍တိုင်းမီတို့လွတ်ထီရွှေထုတ်ကိုမြင်ညွတ်လို့နီးပွဲတော်ကြီးဖြင့်အန့်ချီဆူဝေတင်ခဲ့လေသည်ရှောင်းကေမကယုံဖျားရွှေတကုံစေတီတော်မြတ်ကြီးသည်မြန်မာနိုင်ငံ၏ကိုးကွယ်မှုတရက်အမှတ်အသားမြတ်တာမဟုတ်အမျိုးသားယဉ်ကျေးမှုအမွေအနှစ်တို့၏စုဝေးရာယရနာမျိုးစုံတို့၏စုဝေးရာရာဇဝင်သာသနာဝင်တို့၏စုဝေးရာအနုပညာတို့၏စုဝေးရာဗန္ဒာတိုက်ယရနာတိုက်ကြီးပင်ဖြစ်ပါတယ်မြန်မာတို့၏စိတ်နေသဘောထားမြန်မာအတွေးခေါ်မြန်မာစရိတ်မြန်မာအာမန်အယုတ်ပုံဟန်မျှော်မှန်းချက်တို့ကိုရွှေတကုံဤပုံရိပ်ကဖော်ညွှန်းနေပါတယ်နှစ်ပေါင်း2500ခရီးရှိလျားစွာရှောက်လှမ်းခဲ့ရတဲ့ဇေဒီတော်ကြီးမှာသဘာဝဘေးဒဏ်ဖုံဖုံအမျိုးမျိုးဆုံးတဲ့လောကရန်အတန်တန်သောစစ်မများကိုတည်ငြိမ်စွာသိခံတော်မူလျက်ကြန့်ခိုင်စွာချီတဲ့အဆင့်ဆင့်တကိုးတော်ဖြင့်ယခုဖူးတွေ့ရသည့်အတိုင်းတိုး၍သာဖွံ့ဖြိုးစီးပင်ယရနာတိုက်ကြီးအသွင်ဖြစ်နေပါတော့တယ်အကယ်၍များကြီးမားတဲ့ကမ္ဘာစစ်သို့မဟုတ်အဆုံးစွန်တဲ့သဘာဝဘေးဒဏ်တစ်ခုခုကြောင့်
မြန်မာနိုင်ငံရှိအရာဝတ္ထုအားလုံးပျက်စီးဆုံးရှုံးသွားသည့်တိုင်အောင်ရွှေတကုံစေတီတော်ကြီးတဆူကိုမပြက်မစီးမဆုံးရှုံးရအောင်မြန်မာတို့ထိမ့်သိမ်းစောင့်ရှောက်ထားနိုင်ကြလျင်မြန်မာတို့၏ယဉ်ကျေးမှုအမွေအနှစ်ဓလေ့စရိုက်အမှုအကျင့်စိတ်နေသဘောထားအားလုံးကိုထိမ့်သိမ်းထားလိုက်နိုင်သည်ဟုပင်ဆိုလိုက်ပါတယ်မြတ်ဖျားရွှေတကုံဟူသည့်ဤစာရန်ကိုရှေးဟောင်းပေးမှုတစ်ခုမှရရှိသည့်ရွှေတကုံပြုတ်ဖြင့်ပူဇော်ပါဦးမယ်ရွှေထီးတင်၍ရွှေစင်ရောင်လျံရွှေပြားမှန်လျက်ထေရန်တိန်ခွင်ကောင်းကင်ဝင်းဝင်းမိုးလုံးလင်းမြနေမင်းစကြသူရိယာလျံထုံးဝါပြောင်ပြောင်ချီတထောင်နှင့်တိမ်မောင်လင်းပြောက်ပြန်လာရောက်သို့ကြော6နှက်ရွာဗြဟ္မာကဆထိုမအများသုံးပုံသားတို့9ပါးယရနာကိုးစီပါလျက်များစွာဖြောဖြောပူဇော်ကြလာလိုရာယူလှိုင်းစုကြီးခိုင်းကတောင်းတိုင်းပြည်စုံတကိုးဖုံသည်တကုံစီရီလှဤဒီလေပန္နိတယရုကလည်းပဲယမိုက်မောင်းချွေတဝေဝေဒီမိရေစုံသာဂုံတော်အဖြစ်မြတ်ဖြားစေရတိကုံပါဤကေတဆန္တော်ကေဝပြောသည်အကျော်ထင်ရှားနှုံတော်များဟုဖျားဘုံလူမြတ်သုံးစုတို့နှုံယူပဲကင်းဓမ္မွေမင်းတို့တရင်300မှန်လှစွာတိကဘာမကိုက်3ပုံတိုက်မှဥခိုက်ခိုလုံးရွှေရကုံဟုပန်ကုံပမ4ဘွဲ့ရသည်ထူပအကျော်ဇီရီတော်ကိုရှိသောအခါဥက္ကလာဟုဒေဇာလျံလင်းမင်းဆက်မင်းလျံပန်းစင်တီထောင်တို့ပြည်တော်ဝဲမြန်ပေါင်လည်းရင်အမင်းမင်းတို့သက်စင်စင်လာမုံမန်ကားလျံပူဇာကောရောလူဓာတော်ဖြင့်နှုတ်မော်ဖြိုးလိတ်တကိုးချိန်လျက်မိုးတိတ်ကျက်တဲ့လာနှင့်နေသို့စိန်ရွှေကြောင်များပြောင်းပြောင်းဝါလျံတောင်ဖြားသိမ်ကုတ်မြေစရုပ်ဝဲထေမုတ်တမောစီရီလုံးကျော်၍ဘုံတော်ရောင်ထွေပြောင်ပြောင်ဝေသည်မောင်ချွေရမိုက်ဆုံးဖျားလို့လေဒီပဏိဒကလည်းအာပတ္တယပူဇော်ခဲ့ပါတယ်ဒါဝရိန္ဒာကနတ်တို့အနင်းတရားမင်းဟာအသူရာတို့ကိုတိုက်ထုတ်ပြီးသောအခါမဟာတုဒ္ဒသနနတ်မြို့တော်သေးကိုတိဆောက်ခဲ့ပါသူ၏မြို့တော်သေး၌စူလာမဏိဇီရီတော်ကိုတည်ထားပါတယ်တရားရဲ့စူလာမဏိဇီရီတော်မှာဘုရားအလောင်းတော်မင်းသိတ္တတောထွက်သည့်နေ့ကအနော်မာမြစ်300မှာဖြတ်ခဲ့သည်စံတော်ကိုရရှိ၍ဌာပနာပူဇော်ပါတယ်သို့သောတရားမင်းရဲ့စူလာမဏိဇီရီကစံတော်ဟာဘုရားမဖြစ်မီကစံပင်သာဖြစ်ပါမြမကုံတဲ့ညီနောင်တို့ရရှိတဲ့စံတော်တွေကကိရိတာကင်းစင်မြစ်သစ္စာလေးပါးသိတိုင်ပင်ညုတဉာဏ်တော်ကိုရရှိပြီးသောသမ္မာသမ္ဗုဒ္ဓဘုရားရှင်ဤစံတော်များကိုအသက်ထင်ရှားရှိဘုရားခင်ရှင်ကကိုရော်တိုင်းပိသနာချီးမြှင့်တော်မူခဲ့သည်ဖြစ်ရာမြမတို့ဘုံကံမှာတရားမင်းနဲ့သာလုံးသည်သာဖြစ်ပါဂတိကာရမြမကြီးကသိတ္တထဤဝလဲတော်ပစိုးကိုရပြီးတော့မြမပြည်မှာဒုက္ခဇီရီတီးပါတယ်မြန်မာတို့ကကတ္တဗဘုရားရဲ့သင်္ကန်းတော်ကိုရရှိခဲ့ပါတယ်အဲဒါကြောင့်ရွှေကုံဒီမြမာပြည်ကဒုက္ခဇီရီနဲ့လည်းမလဲနိုင်ပါဒီနေ့နိုင်ငံတော်ဤငြိမ်းချမ်းသာယာခြင်းနဲ့ဖွံ့ဖြိုးတိုးတက်ရေးကိုအလေးပေးအရေးယူဆောင်ရွက်နေသောမြန်မာဆိုရသည်ဥက္ကလာပသာဂေတရွှေပြည်သားလှိုင်သာယာတကုံမြို့သည်များကိုအသစ်တစ်ပါးတီထောင်ဖန်ဆင်းကဇုံတန်း၄သွဲနှင့်တကွဟောင်းနွမ်းသည့်အရာမှန်သမျှအသစ်ပြင်းနတ်မြစီရင်သည်နဲ့ထူပင်တပ်ပေခန့်ထဲသည့်ဇုံတန်းကြီး၄သွဲနှင့်တကွနဝရ9သွဲစီးချဲသည့်ထီးတော်သည်ကြီးကိုဖယားမြတ်၄စုတို့အားရည်မှန်း၍လှူဒန်းပွဲကြီးမှာစိတ်ကြံသလောက်အဋိဋ္ဌံမြောက်အောင်နိဗ္ဗာန်ရောက်သည့်အထိပြီးမြောက်လှင်းလင်းအောင်မြင်ခဲ့ပြီဖြစ်ရာအပရပုရမြို့နန္တီဘိုးတော်မင်းတရားလက်ထက်
ညာနာဘိဝန္တဓမ္မသေနာပတိမောင်ထုံသာသနာပိုင်ဆရာတော်ဖျားရေးသာပူဇော်ခဲ့သည့်တိကုံပစီတိယထောမနာကျမ်းကရွှေတကုံဖျားရှိခိုးတစ်ဆက်နှစ်ကားတာဖြင့်ရွတ်ဆိုပူဇော်၍ဤစာတန်းကိုအဆုံးသတ်ပါသည်သူတော်ကောင်းတို့ယောဒီပင်ကရမူလံမိပဒံဟထကတံဇဇိသမ္မာသမ္ဗောဓိမာကင်ခံဝန္တေတတတိရောရုခံယောနာထောခြင်းမြတ်စွာဘုရားရှင်ကိုရောမြတ်သည်ဒီပင်ကရမူလံမိဒီပင်ကရဘုရားရှင်၏ခြေတော်ရင်း၌သမ္မာသမ္ဗောဓိသဗ္ဗညုတဘုရားစုကိုအာကင်ခံတော်အလိုရှိတော်မူသည်ဖြစ်၍ဟထကတံလက်တော်သို့ရောက်လူစေဖြစ်သောပဒံနိဗ္ဗာန်ချမ်းသာကိုစစည်းစွန့်လွတ်တော်မူခဲ့လေပြီတသနာထသထုမြတ်စွာဘုရားရှင်ကိုရောမြတ်၏ဒီတော်ရူခံအုတ်ခေါင်းတော်၌ရောက်ပြီးယခုရွှေတကုံစီရီတော်မြတ်၌ကိန်းကွာနေသည့်စံတော်ဓာတ်ရှိဆုံးကိုဟံငါသည်ဝန်တေဝန္ဒာမိကာယဝစီမနောချီလျက်အင်းစလီညွတ်လျုလက်ဆုံးမူကားရှိခိုးပါ၏မြတ်စွာဘုရားပုရိတဝါဘောဓိသံပါရိမတိသံယောအနုတ္တရံအလထဗုဒ္ဓတံတတကေတဓာတုဝရဏမေယောနာထောခြင်းမြတ်စွာဘုရားရှင်ကိုရောမြတ်သည်ဘောဓိသံပါရံသဗ္ဗညုတဉာဏ်ဤအဆောက်အဦးပါရမီတော်ပေါင်းကိုအသေးသံကျွမ်းမဲ့ပုရိတဝါဖြစ်ခြင်းတော်မူပြီးသည်ဖြစ်၍အနုတ္တရအတုမရှိသောဗုဒ္ဓတံဘုရားအဖြစ်ကိုအလထရတော်မူခဲ့လေပြီသာသနာထသထုမြတ်စွာဘုရား၏ကေတဓာတုဝရံစံတော်ဓာတ်မြတ်ကိုဟန်ကျင်တို့သည်နမေနမာမိကာယဝစီမနောချီလျက်အင်းစလီညွလယုလက်ဆုံးမူကားရှိခိုးပါ၏မြတ်စွာဘုရားလတ္ထာဗုဒ္ဓတံသထာနာမတိကမပဝေတယိဝိမုဒ္ဒိံရာဇာယရဏိတတကိသဝရဏမေယောနာတော်ခြင်းမြတ်စွာဘုရားသည်ဗုဒ္ဓတံဘုရားဖြစ်ကိုလတ္တာရတော်မူပြီး၍သထာနံပန်လင်္ဂအာနိမိတစင်္ဂမယတနာကရအဇပါလမောဇလိန္ဒာဟုဆိုရတဲ့6ပါးသောဌာနကိုတိတ်ကမှလွန်တော်မူ၍ရာဇာယရဏီ9ခုမြောက်သောလင်းလုံးပင်ရိပ်၌ဝိမု တံဖလသမပတ်ကိုပဝေရဤအထူးထူးပြပြခံစားတော်မူခဲ့လေပြီသဒ္ဒနာတသထိုမြတ်စွာဘုရား၏ကေသဝရံစံတော်ဓာတ်မြတ်ကိုဟံငါသည်နမေနမမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကြော့မြန်နိုးလက်ဆုံးမူကားရှိခိုးပါ၏မြတ်စွာဘုရားတထသက်ကဓတ္တိယံပိနာခလတံဟရိတကံအနောတတောတကံပုံစီဝန္ဒေတတတိရောရုဟံယောနာထောခြင်းမြတ်စွာဘုရားသည်တထတုရာဇာယရဏတတ္တဟ၌သက်ကဓတ္တိယံသချမ်းမင်းလှူသောနာခလတ္တံမိကွန်ယုတံဘူးကို၎င်းဟရိတကံမိဂျစုသည်ကို၎င်းအနောတတောတကံမိအနဝတ္တရေကို၎င်းဘုံစီသုံးဆောင်တော်မူခဲ့လေပြီသာသနာထသထုမြတ်စွာဘုရား၏တိတော်ရူခံအုတ်ခုံးတို့၌ရောက်သောစံတော်ဓာတ်ကိုဟန်ကျွန်ုပ်သည်ဝန္တေဝန္ဒာမိကိုယ်တို့နှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကြော့မြန်တို့လက်ဆုံးမူကားရှိခိုးပါ၏မြတ်စွာဘုရားတထာမုဂ္ဂသီလပတ္တံမဟာရာဇုဟိဒိဏကံတထာဂတောပฏิကဏိဝန္ဒာမိတတသီတဇံယောနာထောခြင်းမြတ်စွာဘုရားရှင်ကိုရောမြတ်သည်တထာထိုရာဇာယရဏတတ္တဟဝေနေတော်မူသောအခါ၌မဟာရာဇုဟိစတုမာရိနမင်းကြီး၄ယောက်တို့သည်ဒိဏကံလှူအပ်သော
Moga the la badam pen out a same she that John you the vehicle. Atagado ship here together a large sheet of moody period. A regani can you draw movie? Nada natada domia savia iti the sun o condo night pit the sun dom yago. Hanjano the one day wonder me. Oh no, no long don't buy beyond your mango, you got me no less so more gosh, you cool by yes of ya. Da Danang Dweba Digas and the heat Madu Bendicam. Pari Bonzi the Mantambi Dada the that the rain me. You're not dodging yes of ya thee. Da to Raza Yarana Dada how and near Mudoka night. Dweba Digas and the heat the Puda Baniga, Gondan, you know, Uro the Dana Luada. Matu Pendi can be Piamonzo Golagam Mantambi, Mojo Golagam Bari Bonze, the those on Amuga lady. Adana Dada Domiaso, Piai, the that the rain. O Kong no ye jet the bit son or Damiago. The that the rain, O Kong do ye jet the pit of Muga be a kuka. Yapia Shwirago ye jet the pit of Muda son or Damiago, Hanjano the. Namina Mami ko no nalong tong ba pyong bio mango leo yu. Karo miano le somo ga shi ko ba I mya so pya. Yo da phoda panlika nan dada dwi taranang ada. Logami taba pathamang dada tiri wahaname. Yo na dojin mya so pya di. Tadatu Raza Yarana Dadahawe Nira Muroka night. The Poda Balika Nan, the Poda Balika, Gundani only do ah. Logami Logatumba Naitaba Bataman, Kadino Ludoi Leuzwa. Dwi Daranan, Dwi Waziga, Daranagon, Wata, Biro, Mugelebi. Tadana Tada Domia Zabia Ididi Wahang Jedi, Sound Dado Sano, Miago. Hajano the Name Namami Yodimiano Manyojuga Shikoba I Miaswapia Tada Tatu Pataka Nanti Dangi the Ada Ata Loga Hida Mabe Kando Natoyo Dada Dinami Yona Dojim Yaswapia the Dadato Raza Yarana Dada Hawe Nira Muoka Night. Tadado Lilum Bendo Upataganan Sika Yola Jago, Dilan Tota Puda Baliga, Gondani Nando Ah. Ataki than Sando Shizugo Loga, he done that Loga, Juicy Wago. Abekando, a she tota, Shungero, Mugayet, Ada Biro Mugali. Tadana Tadado Miasabia, it Taki thee. To Sando Miashizurogo. Dikomba who Nama twin called Shwirigon Ziri Dona King Waye Ne Dito Sandomia Shisondo Hajano di Namina Mami go no alone Thomba Biong Bio Mango Leo Karomiano Lesomo Gashi Kuba I Miaswapia Debi Dang Ari Dwana Okra Badi Yankaro Naziwa Gita City Yang Namidang Tapa Bobagam Debi to the Poda Baliga go the Ninong to the Tanto Sano Dago Ahari Dawana Songla Geja go ye Baukarawadi the Denzana Mishida Baukarawadi Mude night Baukarawadi and Baukarawadi Shimi Shidi Muro Yango night Ziwa Gita Zidi and the Dotin Shan Shide, Tabino Piai, Sano Zidigo, Agaron, Dita Jaligoni. Ababo Bagan Kathing those Zidi do Ishi Uzwa Piedo Dando Sano Zidigo. Hajano Diname Namami Go no along Thomba Pyong Yo Mango Yovi, Romia no less Omoga, Shikova, Yasopia. Ubo the two, bother dummy, Monsan Dan Nila Radamio.
Bhagava loka tankaron dandam daranami. Ubodatu bodadami, uboni dang, uboni night. Nila radami yonyu do yonyi rogo, monsantan slupiali. Bhagava wadato tenshashi do the binu myasa piagedo. Loka atang luro ye juicy bago grondang judo mudo. Loka tang Yama Nangadu Nangadar ye juicy bago grondang judo muda do tanto sano ziridogo. Tanto shirigong zirido miyako hanjano di. Name namami kaya wazi mano chile inzri nyoleo. Leso moga shiko wa I myaswabhaya. Sulamani Toda Sidayang Kalami Bodhi Tadake Buddha Gale Idam Taba Patamandam Namamaham Sulamani Toda Sidayang Davarinda Sulamani Ziri Pyamabi Toda Ziri Inapadi Bodhi Tadake Pyalong Lete Pite Kalami Kakalama Tapa Patama Kadino Zirido Ishi Uzwa Pi Buddha Gali Pyashin Lete Akanai Pyapito Mudi Akanai Idan Iti Goma Ziridodi Idan Ishwerigon Ziridodi Tapa Pataman Kadino Zirido Ishi Uzwa Pi Danda Didan Tudu the Boshi Ziri Bondo Ishi Uzwa Pite Shwerigon Zirido Hanjanodi Name namami kaya wazimano chile indri nyolyo leso moga shiko wa I myaswabhaya Namamaham wanda maham uze maham diroruham Ponyamidam bavadume pisayo adawakaye Hanjano di Diroruhan Sando Dago Namami Shikova I Hanjano di Diroruhan Sando Dago Buzami Buzova I Hanjano di Diroruhan Sando Dago Wandami Chimambai Iran Bonya I Gomu Boni Mejano A Adawe Kaye Ado de Ya Liva Gonjin Night Wa Ado de Ya Liva Gonjin Yisayo Gomya de Toban de Kudi, Ovadu Mocha, Mother Pipa Zedri. Bodia Bisayo Hodu, Idan no Bonya Mengalam. Bonya Aba Gandula Bantu, Bamodan do that Dewaka. No Amagan Mimia Daji Barmi Yenju Zaneti Turosin, Gudoshi and Chanodo. Iran Bonya Mengalang Boda Dadana don't she's Walian Didan Zayan Yi Sake than you. Yiniban your man lay out of Yada E. Kamu Mengala Piabiadi. Body yan this only in Kandazingo Bianshin so cool to poo yet than body yan eat. This is your Uba Nidia, Mia, you ain't Mocha ya John Gomya the Toban the Kudi, Hodu Mocha Mother Pipa Zidri. Idan Bonya Bagensa, what in the Kip Bauman knit the town change Jama. The Jina Dasan didn't Napamwe Adawarilo. Amani Tom Delay, the Demataka, Jong Yare, Don Lava as a Igudo Bonya Nidwigo. That Diwaga Gabama Nidimia Winia Miaswa, that door Nanda Manamiaro di Dulavantu, Gozi alone Yilia, Sony Piwa. Along Miadu, Ya Uninja Bazi Gondari, Duladana, Gozi alone Yilia, Sony Piwa, Along Miadu, Ya Uninja Gondi Piri, or more than two Shuelan Jimmy, Wa Guanbon Si Dui the Lo, beating with Saint Martin yet. 8 young Adway 2 Lomo Jinu Gobai, 1 milk Nanja Bazi Gondari. A more than two loop Maga, Nabi was set the lay. A 10 Nebia Chen Lomo, Piadaring Gavado, oh, Rahon Layan Mokbido, 1 milk 1 da. Batana on Su Akaga Buglaye,
သာဓုသံအောင်နမိတ်ဖြင့်အောင်ဘိသိက်သွန်းကြပါစေကုန်သတည်းသာဓုသာဓုသာဓုအောင်မြင်ခဲ့ပြီဖြစ်ရာအတိတ်ကမြောက်ပြီးမြောက်ရင်းလေးအောင်မြင်ခဲ့ပြီဖြစ်ရာသာသနာတော်ရကမင်းလုံးမင်းတရားကြီးသာသနာတော်ရကမင်းလုံးမင်းတရားကြီးရွှေပြည်တော်ကြီးကိုပြည်သူကပြည်ကမြမတို့ကျူရင်သည်ဝမ်းမြောက်ရွှင်လန်းပြည်သူကသည်ဥဒန်းကများကိုဒီနေ့ဤခါဒီနေ့ဤခါဒီနေရာမှာလေပြန်လေကြရောလားအတိတ်ကပြောင်းဒီမြောက်ရည်လုံးအောင်မြင်ခဲ့ပြီဖြစ်ရာအတိတ်ကပြောင်းဒီမြောက်ရည်လုံးအောင်မြင်ခဲ့ပြီဖြစ်ရာသာသနာတော်ရကမင်းတို့မင်းတရားကြီးသာသနာတော်ရကမင်းတို့မင်းတရားကြီးရွှေပြည်တော်ကြီးကိုတင်လူခဲ့ကြီးကမြမတို့ကျူရင်ဒီဝမ်းမြောက်ရွှင်လန်းပြည်သူလွမ်းသည်ဥဒန်းကများကိုဤနေ့ဤခါဤနေ့ဤခါဒီနေရာမှာလဲရန်ရကြရောလားရဲ့သံကေတာဒိနာတရားရယူသွားခဲ့ဒိနာတရားရယူသွားခဲ့မိသိတ္တရဲ့သံကေတာတရားရတဲ့သံကေတာပရမေဘဂဝါမဖြစ်သေးဘူးပရမေဘဂဝါမဖြစ်သေးဘူးတရားရတဲ့သံကေတာသောမြမတွေရခဲ့တာသောဗုဒ္ဓဆံတော်အစစ်ဘဂဝါဗုဒ္ဓဆံတော်အစစ်သောမြမတွေရခဲ့တာတရားရတဲ့သံကေတာသုရာမဏိမှာဌာပနာခဲ့တဲ့သုရာမဏိမှာဌာပနာခဲ့တဲ့တရားရတဲ့သံကေတာတို့များရတဲ့သံရှိဆုံးရွှေတကုံမှာဌာပနာခဲ့ရွှေတကုံမှာဌာပနာခဲ့တို့များရတဲ့သံရှိဆုံးတရားမင်းရဲ့သုရာမဏိဟာသစုတေးသာအမွေရခဲ့သစုတေးသာအမွေရခဲ့တရားမင်းရဲ့သုရာမဏိဟာမာတို့တည်တဲ့ရွှေတကုံသံကုံပါမလေးမွေရဟဲ့သံကုံပါမလေးမွေရဟဲ့မာတို့တည်တဲ့ရွှေတကုံမာတို့တည်တဲ့ရွှေတကုံသံကုံပါမလေးမွေရဟဲ့လဲသူရှိသူလာမဏိနဲ့တို့မလဲဘူးသူလာမဏိနဲ့တို့မလဲဘူးရွှေတကုံမှာလဲသူရှိလေဘာတဆုံမြို့ရန်ကုန်တရားဘုံနဲ့တို့မလဲဘူးတရားဘုံနဲ့တို့မလဲဘူးလေဘာတဆုံမြို့ရန်ကုန်ဒေဒီလေဘာဗန်တိုက်ဘုံရတနာမျိုးစုံအကုန်ထဲလိုက်ရတနာမျိုးစုံအကုန်ထဲလိုက်ဒေဒီလေဘာဗန်တိုက်ဘုံဒေဒီလေစုံပူဇော်ဟုံ၆ဘုံနဲ့ရွာအထက်ကပဲ၆ဘုံနဲ့ရွာအထက်ကပဲဒေဒီလေစုံပူဇော်ဟုံခတိကာလမောပြမတကောသာလို့ပစိုးရခဲ့တကောသာလို့ပစိုးရခဲ့ခတိကာလမောပြမမင်းသိတ္တရဲ့ပစိုးကိုတကောရှင်နေစေရီတေခဲ့တကောရှင်နေစေရီတေခဲ့မင်းသိတ္တရဲ့ပစိုးကိုဓမ္မတို့ရဲ့ဗုဒ္ဓနီဒုက္ခစေရီတဆူရှိခဲ့ဒုက္ခစေရီတဆူရှိခဲ့ဓမ္မတို့ရဲ့ဗုဒ္ဓနီကသမဘုရားရဲ့သင်္ကန်းဆုံးရွှေတကုံမှာတော့ပူဇော်ခဲ့ရွှေတကုံမှာတော့ပူဇော်ခဲ့ကသမဘုရားရဲ့သင်္ကန်းဆုံးမြမစေရီနတ်စေရီမြမစေရီသုံးသူရှိခဲ့မြမစေရီသုံးသူရှိခဲ့မြမစေရီနတ်စေရီသုံးသူတွေကမြတ်ဆုံးပါရွှေတကုံမှာတသူတဲ့သုံးသူတွေကမြတ်ဆုံးပါရွှေတကုံမှာတသူတဲ့ဗုဒ္ဓ
Zeri Lenali, the go sweepy parmi to bed. the Gonswebi Parami Tuge, Buddha Zeri Lenali, Parami Ture Myo Yango, the marble net dome level. Yama won't let Domalevu, Parmi to them, your yango. Zeri Leva Pandai Bo, Then I'm not a container. Yena Myozo, a Contelai, Zeri leva, and I go. Modo Suvi Mita Bo, Let the marble jolo take. Nabiama won't Jolo Take, Over to the go. Zeri Ledo Buddha Home, Let the marble attack away. Nabiama won't attack away. Zeri leva, Buddha home. Natongaya Kaima, Ina minister. Sina Mesa, Maya Kayima. Natongaya Loneka, Go to Rema, quit again. go to Rima Quena again. Maya Loneka. Yena Myozo Shwerago, Then I'll let who's on the way. Yena Myozo Shwerago, Then I'll let who's on the way. Dreamer being era, A little way my penguin come a out. loom where my demon tongue out. Don't not dream of being it out. Train and whatever Pelua, Say my chili and break that tongue out. Jay Chili, Beta tongue out. When you know that way you can. The dark on their dome, Yama, The long arm, I swear you will. the long arm, I swear you will. I'm going to go to my. Swim your marrow, swim your ma, Straight to go, my straight on needle. where to go, I swear on you go. Straight to my, straight to my. Swear on and swear to go. Straight to my, column jado. Swear neighbor, Moncolo Yago. Straight on and straight to go. But Joe Moody, go Nude, Straight to go, I'll be by it. Emin will go out with my yet. Don't move it, go to the. Go me up, you go move out. Straight to go, and yeah, yeah. Tell you how no, Amia. Don't have you there, come on. Yaku, you there, good already. Straight to go, and yeah, yeah. Tell you how no, Amia. Don't do that, good already. Boda, Dana Jami, Wa, Mama, Diva, they got. Igama, Diva, Boda, Jani, Law. Boda, Dana Jami, Wa, Diva, Diva, they got. say la, Hey, Jala. Emiana, Hey, say la. hey la, Ide amale, yale jaya.